လောကမှာပြောရခက်ဆုံးအကြောင်းအရာတစ်ခုရှိတယ်ဒါလည်းနိဒန်းသဘောနဲ့စမိလို့ပြောတာပါအဲ့ဒါဘာလို့သိလဲဒီမှာရေးထားတဲ့အကြောင်းအရာပဲလောကကြီးမှာပြောရခက်ဆုံးအကြောင်းအရာတွေမှာတစ်ခုပါပဲမေတ္တာချစ်တယ်ဆိုတော့ဘာလဲအဲ့ဒါလောကမှာအင်မတန်ပြောရခက်တဲ့အကြောင်းအရာတစ်ခုဖြစ်တယ်နော်အဲ့တော့မနက်ကတော့မှဟိုကျောင်းနေပဲတခါကြီးတွေခမကြီးတွေရောက်လာတော့တစ်ခွန်းတစ်ခွန်းတော့ပြောလိုက်သေးတယ်အဲ့ဒီအင်မတန်ပြောရခဲ့တဲ့အကြောင်းအရာကိုပြောမယ်လို့စိတ်ကူးနေတာလဲများပြီးကြာပြီပြောမယ်လို့စိတ်ကူးပြီးတိုင်းမပြောပြဘူးနော်ဘာလို့မပြောပြတယ်လဲဆိုတော့ပရိသတ်ကိုကြည့်တဲ့အခါမှာတချို့ပရိသတ်ရဲ့သူ့ရဲ့အာတန်တဲ့အချက်ကရှိနေတာပေါ့နော်သူအာတန်တဲ့အချက်ကိုကြည့်ပြီးတော့ပရိသတ်အများနဲ့အစဉ်ပြေမဲ့အကိုက်ညီမဲ့သူတို့နားလည်နိုင်မဲ့အကြောင်းအရာကိုဦးစားပေးပြီးပြောလိုက်တာပေါ့နော်ဒီနေ့တော့အဲ့ဒီပြောရခဲ့တဲ့အကြောင်းအရာကိုပဲစူးစမ်းပြီးတော့ပြောကြည့်အောင်မလို့ပြောတတ်လုံးလို့တော့မဟုတ်ဘူးเนาะကိုကိုတိုင်လည်းနားလည်ပို့ရအင်မတန်ကြိုးစားခဲ့ရတာအခုချိန်ထိနားလည်ပြီလို့လည်းပြောလို့မရသေးဘူးเนาะမေတ္တာအကြောင်းပြောမလို့เนาะအဲ့ဒါเนาะကိုကိုတိုင်နားလည်ပို့ရကြိုးစားနေတာအခုအသက်50ပြည့်ဖို့နည်းနည်းပဲလို့တော့တယ်နားလည်ပြီလားဆိုတော့နားမလည်သေးဘူးเนาะဒါပုံကြီးချက်ပြောတယ်မထင်နဲ့เนาะအမှန်တကယ်ရိုးရိုးသားသားပြောတာเนาะစာရီပီရီမှာလည်းပဲအများကြီးဖတ်ရပါတယ်နော်မေတ္တာတုတ်ဒီလဲဖတ်တာပါပဲနော်မေတ္တာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလဲတက်တက်လုံးဖတ်လာတာပဲဟိုငငယ်တော့ဆိုရင်တော့ဇာတိဆရာတွေအများဖွင့်နေပြီးတော့ရေးတယ်မေတ္တာဖွဲ့ဇလန်းနေဝိထုတွေလဲအမြောက်အမြားမရေးမထွက်နိုင်အောင်ဖတ်ခဲ့ပါတယ်နော်ဟိုကိုကိုတိုင်လဲကိုပတ်ဝန်းကျင်မှာချစ်တဲ့လူတွေရင်းကြီးတဲ့လူတွေအနားမှာရှိနေတာနော်တမီးလေးတွေလဲရှိတယ်နော်သူတို့ငါတကယ်ချစ်တယ်လားဒီမေးခွန်းကိုခဏခဏပြန်မေးနေရတယ်နော်မသေးကြဘူးစကားကြည့်တယ်မှာအဲ့ဒါဖြစ်နေတယ်လားတခါကြီးတို့ရောဒီကမကြီးတို့ရောသေးကြတယ်လားငါသားသမီးတွေငါတကယ်ချစ်တတ်ရလားမချစ်ဘူးလို့မဆိုဘူးနော်ချစ်ရလားလို့မေးတာမဟုတ်ဘူးနော်မိကုံးကိုသေးသေးချာချာပြန်စဉ်းစားစေချင်တယ်နော်ချစ်ရလားလို့မေးတာမဟုတ်ဘူးချစ်တတ်ရလားမိကုံးတို့ကအမတန်ကြွားပါတယ်ပြေးပြေးအေးစစ်စစ်ကြိုးစားပြီးတော့ပြောချင်ပါတယ်ဒီမှာရှိတဲ့တရားဒဂမတွေကလည်းနှစ်ပေါင်းများစွာတည်ပြီးသားရင်းနေပြီးသားနော်ဆိုတော့ဟိုဒီပုံပုံပြောတတ်တယ်လို့ပြောတာကိုနားလည်လိမ့်မယ်လို့ထင်တယ်နော်ပြောတတ်တယ်လို့ပြောတာပါပြောတတ်လို့ပြောတာမဟုတ်ဘူးနော်ပြောတတ်တယ်လို့ပြောတာပါနော်သုံးစံတန်ပြောစရာလေးကောင်းတယ်မှာစိတ်ကူးထားမိပြီးဆိုရင်ဒီပြောစရာအတွက်နည်းနည်းချိမိပေါ်ရအတွက်เนาะပက်ကလေးလို့ပေါ့เนาะငုတ်ကလေးတွေရိုက်ပြီးတော့ကျိုးချီရတယ်လို့ပဲเนาะပြောလို့ကောင်းအောင်အချက်လက်ကလေးတွေကိုနည်းနည်းရှာပြီးတော့ဆွလိုက်တာအမှန်တော့ဒီအချက်လက်ကိုလုံးဝမှီပြီးပြောတာမဟုတ်ဘူးဒီအချက်လက်ကိုနည်းနည်းလေးပြောပြီးတော့ကိုယ့်ဘဝထဲမှာကိုယ်သိခဲ့ခံစားခဲ့တွေ့ခဲ့တာလေးတွေကိုဖြည့်ပြီးတော့ပြောသွားတာပဲเนาะအဲ့တော့ because it has so many facets love is difficult to define เนาะဖက်ဆက်ဆိုတာသူမျက်နှာပြင်အများကြီးရှိတာပြောတာနော်ဥမာကြောက်မြဲ့တဲ့နာတစ်ခုကိုတွေးထားလို့ရှိရင်သူ့မှာမျက်နှာတွေအများကြီးရှိနေတာပေါ့နော်အဲ့တော့သူ့မှာဟိုရှူဒေါင်းတွေမျက်နှာတွေအများကြီးရှိနေတော့ချစ်တယ်ဆိုတာကို define လုပ်ဖို့ရအမတန်ခက်ပါတယ်နော် it means different things to different people in different kinds of relationships နော်ဒီချစ်တယ်ဆိုတဲ့ဒီမေတ္တာလူတယောက်စီတယောက်စီမှာအတိတ်ပဲချင်းမတူဘူးနော်ပြီးတော့ relationship တူတာဥမာသားသမီးနဲ့မိဘချစ်တာတမျိုးသွားမယ်။မောင်နှမချစ်တာတမျိုးသွားမှာပဲနော်။လင်မယားချစ်တာတမျိုးသွားမယ်။တငယ်ချင်းချစ်တာတမျိုးသွားမယ်။ဆရာတစ်ပည့်ချစ်တာလည်းတမျိုးသွားဦးမှာပဲ။နော်။အဲ့တော့အမျိုးမျိုးအတိတ်ပဲဖွင့်ကြတယ်ချစ်တယ်ဆိုတာကိုနော်။ The word can be used to cover a multitude of virtues as well as vices. Virtues ဆိုတာကောင်းတဲ့ဂုဏ်ကိုပြောတာနော်။ Vices ဆိုတာမကောင်းမှုပြောနေတာနော်အဲ့တော့ဒီချစ်တယ်ဆိုရယ်စကားလုံးนี่တလုံးကိုကကောင်းတဲ့ဘက်ကအတိတ်ပဲလဲသူ့မှာရှိတယ်လို့မကောင်းတဲ့ဘက်ကအတိတ်ပဲလဲရှိပါတယ်နော်အဲကြောင့်ဟိုအမေရိကန်နိုင်ငံမှာရောက်ခဲ့တုန်းနေခဲ့ရတုန်းကဒီမေတ္တာနဲ့ပတ်သက်ပြီးတော့ဟောခဲ့ပြောခဲ့ရတာလဲရှိတာဘူးနော်အဲ့တုန်းကဒီဖုန်းဖုန်းတို့ကလဲအနောက်နိုင်ငံကလူတွေရဲ့စကားအသုံးလုံးနှုတ်နေသူတို့ရဲ့ဘဝကိုတိတ်ပြီးတော့နားမလည်သေးဘူးနော်နားမလည်သေးတော့ကိုသုံးတတ်တယ်လို့သုံးတော့မေတ္တာဆိုတော့ဒီပုံက love လို့ဘာသာပြန်လိုက်တာเนาะ
ပြန်တော့ပြိတ္တကခဏတော့နားထောင်နေခဏလေးကြာတော့အရှင်ဘုရားအဲ့ဒီစကားလုံးမသုံးပါနဲ့နော်အဲ့ဒီမှာယင်းကြီးတဲ့ဒကာကြီးတွေပါတော့နော်ဒေါက်တာရောနန်ဘရောင်နင်းပါအဲ့ဒီစကားကိုပြောတာအရှင်ဘုရားအဲ့ဒီလပ်ဆိုတဲ့စကားလုံးမသုံးပါနဲ့ဘာဖြစ်လို့လဲဒကာကြီးဆိုတော့ဒီစကားလုံးကအတိတ်ပဲပြတ်သွားပြီတဲ့နော်မကောင်းတဲ့အတိတ်ပဲအများကြီးပါနေတယ်လပ်ဆိုတဲ့ထင်ပါ Loving kindness လို့ do you know ကောင်းမှတင်တယ် love ဆိုတော့ adjective အနေနဲ့ယူထားလို့ပြော kindness ကိုတွတ်ထည့်ရတယ်နော် loving kindness လို့ do you ကောင်းမှတင်ပါလေဒါနဲ့ loving kindness လို့ တွန်းရလို့တာနော် ကြာတော့အဲ့ဒီပြိတ္တကအเจ้าမှာအများကြီးနေတဲ့ပြိတ္တဆိုတော့ ကြာတော့ love လို့ တွန်းတော့ မေတ္တာလို့ပဲ တွန်းလိုက်တော့ပါမယ် နော် အဲ့တော့မေတ္တာဆိုတော့ဘာလဲ စဉ်းစားစရာဖြစ်တယ်နော် ဘယ်လိုအတိတ်ပဲပြန်မလဲ မေတ္တာကိုချစ်ချင်းလို့ဘာသာပြန်လိုက်ရင် ဒါဘာသာပြန်မဲ့ဖြစ်တဲ့ definition မဟုတ်ဘူးเนาะစကားလုံးတစ်လုံးကိုเนาะစကားလုံးတစ်လုံးနဲ့ပြောလိုက်တာပဲအတိတ်ပဲမဟုတ်သေးဘူးเนาะအဲ့တော့မေတ္တာဆိုတာကိုပါဠိစာပေတည်းမှာတွေ့ဘူးလားတော့အကျိုးကိုလိုလားခြင်းလို့တော့တွေ့တယ်เนาะ feeling ကိုပြောနေတာမဟုတ်တော့ဘူးเนาะစဉ်းစားကြည့်เนาะလာဖ်ကဖီလင်းမဟုတ်တော့ဘူးဘာလို့အကျိုးကိုလိုလားခြင်းဖြစ်နေတယ်မေတ္တာကငါခံစားခြင်းမဟုတ်ဘူးเนาะ เมตตาငါအတိညာဏ်ကနေဖြစ်ပေါ်လာတဲ့အကျိုးကိုလိုလားခြင်းဆိုတဲ့စေတနာပဲเนาะအခုမျိုးစောအဖြစ်တော့ခံစားချက်ကိုမေတ္တာလို့ love လို့ခေါ်နေတယ်အဲ့ဒါမဟုတ်သေးဘူးเนาะအဲ့တော့အကျိုးကိုလိုလားခြင်းဆိုတာမလည်းပဲဘယ်လိုအကျိုးကိုလိုလားတာလဲဒါလည်းထပ်ပြီးတော့စဉ်းစားသင့်တယ်အချက်ပဲเนาะဟိုကြားမှာစေခြင်းတယ်ဆိုလဲဒါလည်းအကျိုးကိုလိုလားတာပဲเนาะပညာတွေတက်စေခြင်းတယ် ဒါလည်းအကျိုးကိုလိုလားတာပဲလူမှုဆက်ဆံရေးမှာလည်းပဲအစဉ်ပြေစေခြင်းတယ်ဒါလည်းပဲအကျိုးလိုလားတယ်လို့ဆိုနိုင်တာပဲเนาะဒါတော့ပဲလားတိတက်ပိုးနိုင်သေးလားပိုးနိုင်သေးတယ်เนาะဘာတွေပိုးနိုင်လဲဆိုတော့ကိုကအစုံတက်ကိုချစ်တယ်ဆိုရင်အဲ့ဒီလူဟာကိုကိုအားကိုးစရာမလိုတော့တဲ့လူဖြစ်လာအောင်သူ့အထောက်ကိုပေးရမယ်เนาะ မကတာတမီမူလာတဲ့ဆိုတော့ငငယ်လေးနော်ဒီကလေးကမိဘပေါ်မှာရာငယ်နှုန်းကြီးအားကိုးနေရတယ်နော်အားကိုးနေရတော့ဒီအချိန်မှာတော့သူ့အဆက်ဆက်ရာပြုစုပေးရမယ်လောက်ကန်ပေးရမယ်တဖြည်းဖြည်းသူကြီးလာပြီနော်နည်းနည်းလေးကြီးလာတဲ့တပင်နဲ့သူလုံနေတာသူ့အတူလုံပါစေတော့အဲ့ဒါမေတ္တာနော်ဥမာသူ့အတူလမ်းလျှောက်နိုင်ပြီဆိုရင်သူ့ချီးမထားပါနဲ့တခြားချီးထားရင်ဘာဖြစ်မလဲဆိုတော့ခြေတော့တွေတိမ်သွားလိမ့်မယ်
ှလိုက်တယ်နော်ပြီးရင်လမ်းမလျှောက်နဲ့လို့ပြိပင်မလားဆိုတော့မပြိပင်ဘူးနော်အခုလဲကြသွားပြီမဲ့ထလျှောက်အောင်တဖြည်းဖြည်းပို့ပြီးတော့ကြီးလာမယ်အာတန်လာရင်သူလဲမကြတော့ဘူးနော်အဲ့တော့သူအားစုကိုးနေအောင်သူအထောက်ကူပေးလိုက်တာနော်ဒီထက်နည်းနည်းလေးကြီးလာရင်ငငယ်တော့တော့သူ့ဘာသာထဲထီအောင်ထည့်ပေးရတာဝန်ခံစားတော့ဆိုတော့နှုတ်ကိုဘာသာထဲထီအောင်ထည့်ပေးရတယ်နည်းနည်းလေးကြီးလာရင်စားစရာပျော့ပျော့လေးကိုဇွန်းနဲ့ခုန်ပေးတယ်ဒီထက်နည်းနည်းလေးကြီးလာရင်ဇွန်းနဲ့ပကန်းနဲ့သူ့ပေးလိုက်တော့ခွန်မပေးနေတော့ခွန်ပေးနေရင်ချစ်ရမရောက်တော့ဘူးနော်ခွန်ပေးနေရင်ဘာဖြစ်လဲဆိုတော့ကို့ဘုံမှာမိခိုးနေအောင်လုပ်တာနော်သူအားသူကိုလို့မရအောင်လုပ်ထားတယ်တူးနေတယ်နော်အဲဒီကနေ့နဲ့ကြီးလာပြီဆိုရင်သူအားသူအုတ်ခွက်ပကံတည်းကနေခူးခတ်တော့တော့သူယူစားတော့နော်တဘောက dependent ဖြစ်တာနဲတစ်ထက်နဲအောင်သူအားပေးရမယ်ကုညီရမယ်ပြုစုပေးရမယ်နော်ဒါကြီးကပင်စင်သွားဖို့နေပြီလို့ကြားတယ်။ယူပြီးပြီလား။ဩ။တုံးလာ။အကြရာတဲ့ဆင်းနေတော့။ကဲ။ဒီတယ်။ဒီတကာကြီးကိုဟုတ်တာခိတ်မှာတော့တွေ့ဘူးလေမိတ်သွားလို့နောက်တော့ပြန်တတိရတာဟုတ်လားခိတ်အဲပြောလဲစားစကားလေးအေးစစ်စစ်ပြောဦးမယ်နော်အဲအဲ့တော့ဟို
အဲ့လိုတာသမီလေးတဖြည်းဖြည်းကြီးလာပြီနော်ကြီးလာတော့ချက်တာနော်ရာခိုင်နှုန်းပြည့်ကို့ပမာအာကိုမိခိုနေရတဲ့အဖြစ်ကနေတဖြည်းဖြည်းတဖြည်းဖြည်းတနေ့တစ်ခြားသူကြီးလာလေလေသူ့အားသူကိုးနေအောင်သူ့အခွင့်ရေးပေးရလေလေနော်မနော်သူ့အားသူကိုးနေအောင်လှုပ်ပေးတာအကူအညီပေးတာအခွင့်ရေးပေးတာလေမှန်တယ်နော်အဲ့လိုနဲ့ဒီထက်ပိုကြီးလာလို့ရှိရင်သူ့ကိစ္စသူ့ဟာသူလုပ်နေအောင်ကြားလေလေသူ့ပို့ပြီးတော့အားပေးရမယ်ကူညီရမယ်နီလန်းပေးရမယ်အဲ့တော့ကလေးတွေဟာကိုယ့်ဟာကိုယ်လှုပ်ချင်စိတ်ရှိတယ်ဟိုတိကျင်စိတ်နဲ့လှုပ်ချင်စိတ်ကမွေးရပါဖြစ်ပါတယ်အဲ့ကလေးငယ်လေးတွေကလူကြီးတခုလုံးနေလှုပ်ချင်တယ်ဆိုဝင်လှုပ်တတ်တယ်နော် let me do it လို့တချို့ကလေးလေးတွေကပြောတတ်တယ်နော်ဝင်လှုပ်ချင်တယ်အမပကံစေးတယ်ဆိုလဲဝင်စေးချင်တယ်တခုခုအလုပ်လုပ်တယ်ဆိုလဲဝင်လှုပ်ချင်တယ်နော်အဲ့လိုအဲ့တော့သူတို့လှုပ်ချင်တာကိုမတားဆီးရအောင်သူတို့လှုပ်ချင်တဲ့မြောက်လှုပ်ခွင့်ပေးရမယ်သူတို့လှုပ်လိုက်လို့နော်နော်ပါပါပြက်စီးချင်လဲပြက်စီးမယ်ကိစ္စမရှိဘူးဒီကိုကိုအားကိုကိုရင်နဲ့စိတ်လှုပ်ချင်တဲ့စိတ်ကိုမတားဆီးရအောင်ကြားလေးလေးပို့ပြီးတော့လှုပ်ချင်နေဖြစ်လအောင်အားပေးရမှာပဲနော်ဒါတနည်းအားဖြင့်သူပညာရေးလဲဟုတ်တယ်သူကသူကိုယ်တည်းအလုပ်ဖြစ်တယ်နော်ဒီလိုလိုနဲ့တဖြည်းဖြည်းအသက်ကြီးလာလေလေပို့ပြီးတော့လွတ်လပ်လေလေကိုယ့်ဟာကိုယ်စဉ်းစားရဆုံးဖြတ်ရလိုအပ်ကိန်းလေလေဖြစ်လာမှာနော်အဲ့တော့တာသမီးကိုချင်းရင်စဉ်းစားခွင့်ပေးပါမိဘကနေရာတကာစဉ်းစားပြတော့မပေးပါနဲ့နော်မိဘကမစဉ်းစားပေးတာမချစ်လို့မဟုတ်ဘူးသူတို့ဟာသူတို့စဉ်းစားတတ်အောင်လမ်းကြောင်းပေးုံပဲပေးသူတို့ဟာသူတို့ဆုံးဖြတ်တတ်အောင်သူတို့အားပေးပါနော်အဲ့တော့စဉ်းစားတတ်ဆုံးဖြတ်တတ်မှသာလွတ်လပ်တယ်လို့ဖြစ်လာမှာအဲ့တော့ကိုယ့်ကိုစဉ်းစားပြီးကိုယ့်ကိုဆုံးဖြတ်တာမှားသွားရင်လည်းပဲကိုယ်တာဝန်ဖြစ်တယ်နော်အဲ့တချို့ကတာဝန်ကိုကြောက်တာနဲ့ပဲမစဉ်းစားဘူးမဆုံးဖြတ်ဘူးစဉ်းစားလိုက်ရင်ဆုံးဖြတ်လိုက်ရင်တာဝန်ယူရတော့မယ်အဲ့တာဝန်ယူရမှကြောက်တယ်အဲ့လိုတာဝန်ယူရမှကြောက်တဲ့စိတ်ဓာတ်မျိုးမသွင်းပေးပဲနဲ့မကြောက်အောင်သူတို့လေ့ကျင့်ပေးရမယ်နော်အဲ့တော့ကြက်တလောက်ဘယ်လိုကိစ္စမျိုးဖြစ်ဖြစ်သူ့ကသူစဉ်းစားသူ့ကသူဆုံးဖြတ်သူ့ကသူတာဝန်ယူမှားသွားရင်ကိုယ့်ကိုပြင်အဲ့လိုနဲ့နေသွားမှသာတကယ်ပြင်ပလောကလက်တွေ့ဘဝကိုရင်ဆိုင်ရတဲ့ခါမှာကိုယ့်ကိုစဉ်းစားနေဆုံးဖြတ်နေတာဝန်ယူနေတဲ့သူဖြစ်လာမယ်နော်နောက်ဆုံးမှာဘသူ့ကိုမှအာမကိုရတော့ဘယ်နဲ့ကိုယ့်ခြေတော့ပုံမှာကိုယ်ရက်တည်နေတဲ့လူတယောက်ဖြစ်လာမယ်နော်အဲ့တော့လူတယောက်ကိုတကယ်ချစ်တယ်ဆိုရင်သူ့ခြေတော့ပေါ်သူရက်တည်နေအောင်သူ့လုပ်ပေးရမယ်သူ့အားသူကိုယ်နိုင်အောင်သူ့လုပ်ပေးရမယ်နော်သူတို့ဘဝမှာမိခုမှုနည်းနေနေမြနည်းအောင်လုပ်ပေးရမယ်နော်အဲ့တော့တချို့လူတွေကအဲ့လိုချစ်တယ်နဲ့ပတ်သက်ပြီးတော့သူတို့ခံစားချက်ကလေးတွေပြောပုံဆိုပုံအမျိုးမျိုးရှိတယ်နော် they think of love in terms of having positive feelings for others ခုနပြောရတဲ့ပဲလို့ပဲနော်ချစ်တယ်ဆိုတာသူ့စိတ်ထဲမှာ positive feeling ရှိတာလို့သူတို့ယူဆတယ်နော်ငါသူ့ကိုသိချစ်တယ်တကယ်တော့ positive feeling ထက်ပိုအရေးကြီးတာကအသိဉာဏ်သူ့ရဲ့တိုးတက်မှုကြီးပွားမှုလွတ်လပ်မှုကိုအလိုရှိတယ်ဒီထက်ပိုတစ်ဆင့်ပြောရမှာဆိုရင်မြင့်မြတ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်လွတ်လပ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်ရလာအောင်သူ့အထောက်ကိုပေးခြင်းတယ်အဲ့ဒါမှတကယ်မြတ်တယ်လို့ပြောလို့ရမယ်နော်တရားလောကကနေကြည့်မယ်ဆိုရင်တော့အဲ့ဒီအစင်းထီအောင်ရောက်မှနော်ဥပမာမြတ်စွာဘုရားရဲ့တတော်ရီအလုံးပေါ်မှာထားတဲ့မြတ်တာဘယ်လိုမြတ်တာမျိုးလို့ဆိုမလဲအလုံးကိုတရားကိုသိပြီးတော့လွတ်လပ်တဲ့သူအေးချမ်းတဲ့သူဖြစ်သွားစေခြင်းတယ်နော်အဲ့တော့မြတ်စွာဘုရားနဲ့တပိတန်ဃာတွေတပိဒကာဒကမတွေပြောဆိုဆက်ဆံပုံတွေကိုစာပေထဲမှာဟိုတွေ့ဦးပါလိမ့်မယ်နော်မတဘီတန်ဃာတွေကိုပဲကြည့်ကြည့်နော်နောက်ဆုံးပြိဋကပြိဋကမနာတုံမှာညီတော်အာနန္ဒာကမေးတယ်မြတ်စွာဘုရားမရှိရတဲ့ခါမှာတန်ဃာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုစီစဉ်ရမလဲမြတ်စွာဘုရားငါဘုရားဟောတဲ့တဲ့ဓမ္မဝိနည်းဟောအလုံးဟောထားပြီးပြီတဲ့အဲ့ဒါတင်လို့ဆရာပဲတဲ့ငါဘုရားကတင်လို့ယဟန်တန်ဃာတွေပုံမှာအကြီးကြီးအဖြစ်နဲ့အုပ်ချုပ်ခြင်းတဲ့သူမဟုတ်ဘူးအဲ့တော့ဗုဒ္ဓဘာသာတရားကိုကြည့်ရင်တော်တော်စမ်းကြယ်တာနော်မြတ်စွာဘုရားဟာသူ့နေရာမှာအစာရည်မဲ့သူမထားခဲ့ဘူး။ဟောခဲ့တဲ့တရားနဲ့ဝိနည်းဝိနည်းတွေကိုပဲအဲ့ဒါကိုပဲဆရာဖြစ်နေထားခဲ့ပြီ။ပုဂ္ဂိုလ်ဆွဲလွှမ်းမိုးလို့ကြီးစိုးလို့တဲ့သဘောမရှိဘူး။ဒီတရားကိုပဲအသိဉာဏ်နဲ့နားလည်အောင်ကြိုးစားပြီးတော့ကိုယ့်ဟာကိုယ်ကိုယ့်အသိလေးနဲ့နေသွားစီခြင်းတယ်။လွတ်လပ်မှုကိုအပြည့်ပေးလိုက်တာပဲ။အင်မတန်နဲ့နဲ့တယ်အင်မတန်ဆင့်ညစ်တဲ့မြတ်တာလို့ဆိုနေတယ်နော်။အဲ့တော့ကိုယ့်ကိုမိခိုးနေအောင်အားကိုးနေအောင်မလို့အပ်ပဲနဲ့အကူအညီတွေအများကြီးပေးနေတာမျိုးဟာမေတ္တာမဟုတ်ဘူးနော်သူ့ဟာသူမစင်စားရဲအောင်မစင်စားတတ်အောင်မလို့ရဲအောင်ချုပ်ချယ်နေတာလေမေတ္တာမဟုတ်ဘူးကိုကနေရာတွေကစင်စားပြီးဆုံးဖြတ်ပေးတာမေတ္တာမဟုတ်ဘူးနော်အဲ့တော့
They think of love in terms of having positive feelings for others, of taking care of others. Taking care ကိုမေတ္တာလို့ဒီလိုယူဆတယ်နော်။သူကိစ္စတွေလည်းအဲ့လိုပေးတာကိုမေတ္တာလို့ယူဆတယ်နော်။ဒါလုံးဝမလိုအပ်ဘူးလားဆိုတော့မလိုအပ်ဘူးလို့မဆိုနိုင်ဘူး။မွေးကစားကလေးလေးဟာသူ့ကိုကဲလို့မဲ့သူ၊သူ့ကိုပြုစုဆက်ဆံမဲ့သူမရှိရင်သူသေသွားမယ်နော်။လိုအပ်တယ်နော်။ဒါပေမဲ့မလိုအပ်ပဲနဲ့နေရာတကာလိုက်လို့ပေးနေဘယ်နဲ့နေမလဲ။သူ့ကိုလူကြီးဖြစ်ခွင့်မပေးရရောက်သွားတယ်နော်။အဲ့တော့လူတယောက်ကိုတကယ်ချစ်တယ်ဆိုရင်သူ့ကိုလူကြီးဖြစ်ခွင့်ပေးရမယ်။သူ့အတိုင်းတားလေးနဲ့တူနော်။လူကြီးဖြစ်လာနိုင်အောင်လည်းပဲစဉ်းစားတတ်အောင်ဆုံးဖြတ်တတ်အောင်နှီးမျိုးစုံနဲ့သူ့ကိုအကူအညီပေးရမယ်နော်။မပိတ်ပင်ရအောင်။အဲ့တော့ of taking care of others and of self sacrifice နော်။ self sacrifice ဆိုတာကိုယ့်ကိုယ်ကိုအနစ်နာခံလိုက်တာနော်။သူများအတွက်အနစ်နာခံတာ။ဒါကိုမေတ္တာလို့ယူဆကြတယ်နော်။အထက်လျော်အဖြစ်တော့မှားတယ်လို့မဆိုနိုင်ဘူးနော်။မှန်ပါတယ် self sacrifice ကလည်းပဲမေတ္တာရဲ့လက္ခဏာတစ်ခုပဲဥပမာမိလောင်နေတယ်နော်အိမ်ထဲမှာကလေးတယောက်ရှိနေတယ်ဘယ်နဲ့လုံးလဲအသက်ဆုံးပြီးတော့ဒီအိမ်ထဲအတင်းဝင်ပြီးတော့ဒီကလေးကိုရအောင်ထုတ်အောင်ပါပဲငါဒါသူ့ကိုချစ်တာပဲနော်မေတ္တာသဘောပဲဒါ self sacrifice ပဲဒီလိုလုပ်ရင်လည်းကိုယ်ပါအိမ်ထဲမှာတည်ခြင်းလည်းတည်သွားနေတာပဲနော်အဲ့တော့အဲ့ဒါကိုလည်းပဲမေတ္တာခေါ်တာပဲနော်သို့တော့ဒီလောက်နဲ့မလုံလောက်တည်ဘူးခုနပြောသလိုပဲသူတစ်ပါးအတွက်အနစ်နာခံပါတယ်ဆိုပြီးတော့သူတစ်ပါးရဲ့ဘဝကိုအပိုင်စီးထားတာမျိုးတွေရှိတယ်သိထားကြည့်တွေ့လိုက်ပတ်ဝန်းကျင်မှာเนาะငါကနေတို့အတွက်တသက်လုံးအနစ်နာခံလာတာဆိုတော့အတိပေကငါကနေတို့အတွက်အနစ်နာခံလာတာမို့လို့ငါပြောတဲ့စကားကိုနေတို့တသွေးမသိမ့်လိုက်နိုင်ရမယ်เนาะနေတို့အသိဉာဏ်နဲ့နေတို့မစဉ်းစားနဲ့တော့ငါပြောတာကိုခေါင်းငြိလိုက်လက်ခံလိုက်ငါလုပ်ပြတာကိုလက်ခံတော့ငါကကောင်းတယ်ဆိုရင်ကောင်းတယ်လို့ပဲယူဆတော့ငါမကောင်းဘူးဆိုမကောင်းဘူးလို့ပဲယူဆတော့ငါကနေတို့အတွက်အနစ်နာခံတဲ့အတွက်ကြောင့်နေတို့ဘဝနဲ့ပတ်သက်ပြီးတော့အဆက်ဆက်ရာငါမှဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့ဒီလိုသဘောထားမိတတ်တယ်နော်ဟိုတချို့ဒီလိုသဘောထားမိတာမျိုးတွေရှိတတ်တယ်နော်ပြောလဲပြောတာလေအများကြီးကြောက်ပါတယ်ငါတို့အတွက်ငါဘယ်လောက်နဲ့နာခင်အားခံခဲ့ရတယ်လဲဆိုတာလေအဲ့တော့တကယ်မေတ္တာဟာအဲ့ဒီစကားကိုထည့်ပြောလိမ့်မရှိဘူးလူတယောက်ကိုတကယ်မေတ္တာထားတယ်ဆိုရင်မင်းအတွက်ငါအနစ်နာခံခဲ့တယ်လို့မပြောစင်တော့နော်အဲ့လိုပြောရင်တကယ်မေတ္တာမဟုတ်တော့These aspects of love are undoubtedly important parts of the picture. အခုနောက်ပြောခဲ့တဲ့ချက်တည်းဟာဒီမေတ္တာဆိုတဲ့ရုပ်လုံးပေါ်ပေါ်ရတဲ့မရှိမဖြစ်လိုအပ်တဲ့အစိတ်အပိုင်းတော့ဟုတ်ပါတယ်နော်မဟုတ်ဘူးလို့မဆိုလို့ဘူးနော်ဟုတ်တော့ဟုတ်ပါတယ်နော် But what they do not always remember is that တို့တော့အဲ့လိုလုပ်နေတဲ့လူအဲ့လိုပြောနေတဲ့လူတွေသူတို့တတိမထားမိတဲ့အချက်ကဘာလဲဆိုတော့ at its highest အစင်အမြင့်ဆုံးဖြစ်တဲ့မေတ္တာမှာနော် love is more closely aligned with realism than with feelings နော်တကယ်အစင်အမြင့်ဆုံးပြောမှဆိုရင်မေတ္တာဆိုတာအဖြစ်မှအခြေအနေမှန်ကိုသိပြီးတော့အဖြစ်မှအခြေအနေမှန်နဲ့ကိုက်ညီအောင်ဆက်ဆံနိုင်မှမေတ္တာလို့ဆိုလို့ရမယ်နော်အဲ့တော့ more aligned with realism နော် than with feeling feeling တက်မှဟုတ်တော့အဲ့တော့ဟိုတလောကဟိုအင်ဒီရောက်တဲ့ခါမှာသူအဖွားနဲ့မြင်းနဲ့ပြောနေတဲ့စကားတခုကြားခဲ့ရတာနော်အဖွားကရှေးလူကြီးနော်အသက်80ကျော်လောက်ရှိနေပြီနော်အိမ်ဘွားအိမ်အောက်တောင်ဆင်းနေတော့သူတို့အိမ်ကတော်တော်မြင့်ပါတယ်သုံးတက်လောက်ရှိတယ်နော်မြင်းလေးတွေက18နှစ်19နှစ်20ပတ်ဝန်းကျင်လောက်ရှိတယ်ဆယ်တန်းတက္ကသိုလ်အဲ့လောက်အဆင့်ရှိနေတယ်နော်အဲ့တော့ဒီကလေးတွေကငယ်လေးတည်းကဟိုဟိုတွားဒီတွားသူတို့တွားနေကြအကြောင်းတွားနေကျူရှင်တွားနေကြနော်ဒါပေမဲ့အဲ့ဒီကလေးတွေအိမ်ဘွားဆင်းသွားပြီဆိုရင်လည်းအဖွားအရင်တမမနဲ့အိမ်မှာနော်သူအင်မတန်ကြောက်နေတယ်အင်မတန်ဆိုးနေတယ်နေမတိထမတိဖြစ်နေတယ်နော်ကလေးတွေအချိန်မီ तू အချိန်မီဆိုတာကတော့ तू မျောလင့်တဲ့အချိန်ပေါ့နော်ပြမလာလို့ရှိရင် तू နေမကောင်းဖြစ်တော့မှာနော်တောကလည်းအင်မတန်များတယ်များတော့မြေးတွေကတခါလေကျတော့မတက်နိုင်ဘူးဒီဒုက္ခကိုမခံနိုင်တော့ဘူးနော်တို့အိမ်ပြင်ထွက်သွားတာနဲ့ဒီအဖွားတယောက်ကအိမ်မှာနေပြီးတော့ဒီလောက်ထိအောင်တောကလည်းများနေတာကိုတို့မခံနိုင်တော့ဘူးဒါကြီးကတော့တို့တက်ဝန်တို့ကြီးတခုလို့ဖြစ်လာတယ်။ငါတို့အဖွားကငါတို့မချစ်ဘူးလားလို့မေးရင်တော့ချစ်တယ်လို့ပြောမှာနော်။ဒါပေမဲ့အဖွားကတော့ကြီးပူးနေတာကိုတော့တို့မခံနိုင်ဘူး။အဲ့တော့ခဏခဏအဖွားကိုပြန်ပြီးတော့ဖြောင်းပြတယ်။အဖွားကဘာမှမပူပါနဲ့။ဒီလိုပဲသွားနေကြလိုက်ကြပါဟဲ့နင်တို့ခက်ကကားတွေကလည်းမြားလိုက်တာ။နောက်မှတူယူနဲ့မြားလိုက်တာ။တော့ကြာဘယ်မှာကားတိုက်တယ်တဲ့ကြားရမြန်ပြီ။နော်။ငါတော့ကအင်တာမြားတယ်။အဲ့တော့အိမ်ဘွားအိမ်ကိုဆင်းအောက်ကိုဆင်းတာကိုမကြိုက်တော့အောင်ဖြစ်တယ်နော်။အဲ့တော့အဲ့ဒါဘယ်လိုဖြစ်သွားလဲဆိုတော့ခေအချင်းတွေကိုဒီဖွားကမသိဘူး။
လူငယ်တွေရဲ့စိတ်ဓာတ်ကိုလည်းမသိဘူးဒီခေတ်ဒီချိန်တွေမှာသူတို့အဖွားလိုခေတ်ကလူအိမ်ဘွားအိမ်အောင်မစင်အိမ်တွင်းမှာနေလို့မရတော့ဘူးเนาะအဲ့တော့မတော်လို့မဖြစ်ဘူးတွားရမယ်တွားတဲ့ခါမှာအန္တရာယ်မရှိအောင်ထိမ့်သိမ့်ပြီးတော့ဘယ်လိုတွားတင်တယ်ဆိုတာကိုပဲတင်ပေးဖို့ပဲလို့တတိပေးဖို့ပဲလို့ပြိပင်သားစီဖို့မသိဘူးเนาะဒီထက်မကတချို့ဆိုရင်ရအဝေးကိုတွားနေရတယ်တချို့နိုင်ငံခြားကိုတွားနေရတယ်เนาะအဲ့တော့ခေတ်ခါလေးကဘယ်လိုဖြစ်လာနေတာဆိုတော့မိဘတွေကတာသမီကိုတကယ်ချစ်တယ်ဆိုရင်စဉ်းစားရမယ်တနေ့ငါတို့တာသမီတွေကငါတို့ခွဲခွာပြီးတော့အရာဝေးကိုတွားနေရမှာနော်ရှိခိကလို့မဟုတ်တော့ဘူးတခြားနိုင်ငံကိုလည်းအချိန်နေရတွားတင်ရင်လည်းတွားရမှာပဲအဲ့လိုခါမှာသူတို့ဘယ်လိုနေမလဲထိုင်မလဲနော်ဘယ်လိုလူတွေနဲ့ဆက်ဆံမလဲအဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့စဉ်းစားတတ်ပြီလားအလေးချင်းရှိနေပြီလားသဘောပေါက်ပြီလားဆိုတာစဉ်းစားထားတဲ့စဉ်းစားထားပြီးတော့အခုကတည်းကတွားလာလာရနေတာထိနေဆရာတို့တအပေါင်းတင်နေပါလိပေါင်းတာနော်ဘယ်ချင်းဘယ်ခါမှဘယ်နေရာကိုတွားတင်တယ်ဘယ်လိုတွားတင်တယ်အတက်အန္တရာယ်မရှိအောင်ဂုံတိတ်ခါမှထိခိုက်အောင်ဘယ်လိုနေတင်တယ်ဘယ်လိုလူအပေါင်းတင်တယ်မပေါင်းတင်မှုဆိုတာအစလူကဲခတ်တက်အောင်မိဘကတင်ပေးဖို့လိုတယ်ဒီလိုတင်မပေးလို့ရှိရင်တစ်ချိန်မှာဘုံနဲ့ထွက်သွားတဲ့ခါမှာသူတို့အကြီးကျယ်ဒုက္ခရောက်လိမ့်မယ်နော်အဲ့တော့အချင်းနှီးမှန်ကုန်နားလေပြတော့သူတို့ဘဝနဲ့သူတို့ကဲ့ညီအောင်နေတတ်အောင်တင်ပေးမှဓမ္မတကယ်မေတ္တာလို့ဆိုနေတယ်တို့မို့ရင်တော့တောင်းစင်ကြီးလို့တောကကြီးနေတာကိုပဲမြင်တာလို့အတိပ္ပယ်ကောက်မိလိမ့်မယ်နော် genuine love wants what is best for the other စိတ်မှန်တဲ့မြင်တာသူ့အတွက်အကောင်းဆုံးပါလဲဆိုတာကိုအလိုရှိတယ်ငါအတွက်အကောင်းဆုံးပါလဲဆိုတာမဟုတ်ဘူးနော်သူ့အတွက်ဘယ်ဟာအကောင်းဆုံးလဲသူ့အတွက်ဘယ်လိုနေရရင်အကောင်းဆုံးဖြစ်မလဲအဲ့ဒါကိုလို့အလိုရှိတယ်Even if it means risking the relationship. Risking the relationship ဆိုတာဒီပဲပါတော့ကိုယ်ခွဲခွာသွားတာပဲเนาะအဲ့တော့သူ့အတွက်အကောင်းဆုံးဟာငါ့ကိုခွဲခွာသွားတာပဲလို့ဘယ်လိုဟိုတည်ရလို့ရှိရင်လည်းပဲကိစ္စမရှိဘူးသွားတော့လွတ်နိုင်ရမယ်เนาะအခုကအများဆုံးအဖြစ်တော့မေတ္တာလို့ပြောနေကြတာငါနားမှာနေငါနားခွဲမသွားနဲ့ဘယ်မှမသွားနဲ့နေမရှိရင်ငါနေလို့မဖြစ်ဘူးဒါရင်မကအောင်နောက်ဆုံးဘယ်လိုလုပ်တတ်သလဲ။တွေ့ဝိုက်တဲ့နီးနဲ့ငါမရှိရင်နေနေလို့မဖြစ်အောင်လုပ်လိုက်တယ်။နော်တချို့ကဒါကိုနှစ်ပေါင်းများစွာကလေးကတခါတော့ကိုစီစဉ်ပြီးတော့လုပ်လာတယ်လို့ဖြစ်နေတယ်။သူတို့အသေးချာစဉ်းစားထားတော့ဟုတ်ချင်မှဟုတ်မှာပေါ့နော်။သို့တော့ဟိုငငယ်လေးတဲ့ကအထူးဖြင့်မိဘနဲ့တာသမီးဆိုရင်နော်။ဘုံမလဲလင်မယားဆိုလဲဒီလိုပဲ။ငါမရှိရင်သူနေလို့မဖြစ်အောင်လုပ်ထားလိုက်တယ်။နော်။မလုပ်တတ်မကင်တတ်မသွားတတ်မလာတတ်မပေါင်းတတ်အောင်လုပ်ထားလိုက်တယ်။အဲ့လိုဆိုရင်ခြေောက်ကလည်းကတုတ်ထားလို့ဖြစ်နေပြီခြေောက်လည်းကချိုးထားလို့ဖြစ်နေပြီငှက်ကလေးလိုပဲအတောင်ပိုင်းဝင်ကကြီးနဲ့ကိုက်ပြက်လို့ဖြစ်သွားပြီနော်သူပြန်လို့မရလို့ရှင်ငါကြွေးတာစားပြီးငါထားရမှာသူနေရတော့မယ်နော်အဲ့တော့ဘယ်လိုပြောမလဲဆိုတော့ငါကဒီငှက်ကလေးကိုချင်းလုံးလို့အတောင်ပိုင်းလေးဖြတ်ပြီးတော့ငါလှောင်ရင်းလေးနဲ့ထည့်ပြီးတော့အချိန်မမှန်ငါအစာနဲ့ရင်းနဲ့ပေးထားတာချင်းလုံးလို့ပါဘယ်လိုပြောလိမ့်မယ်နော်မဟုတ်ဘူးအဲ့ဒါချစ်တာမဟုတ်ဘူးနော်အဲ့ဒါပိုင်ဆိုင်ခြင်းတဲ့သဘောအဲ့ဒါသူ့အကျိုးကိုလိုလားတာမဟုတ်ဘူးကိုအချို့ကိုပြန်လိုလားနေတာနော်သူ့အတွက်အကောင်းဆုံးဖြစ်အောင်လုပ်ပေးတာမဟုတ်ဘူးကို့အတွက်အကောင်းဆုံးဖြစ်အောင်လုပ်နေတာနော်ဒါတွေကအများကြီးဖြစ်နေတယ်နော်လေးလေးနက်နက်ရိုးရိုးသားသားကိုယ့်အကိုစဉ်းစားပါနော်လုံးမိရသားဖြစ်နေတယ်နော်အများလည်းဒီလိုပဲလုပ်နေကြတော့ဒီလိုလုပ်တာပဲကောင်းတယ်လို့လည်းထင်ခြင်းလည်းထင်ပါပဲနော် Love wants the beloved to become strong.နော်မေတ္တာအစ်မကိုကချစ်တဲ့သူကို strong ဖြစ်လာအောင်နော်ခိုင်မာတဲ့သူဖြစ်လာအောင်သူကလှုပ်ပေးခြင်းတယ်နော်အဲ့ဒါကိုလိုလားတယ်နော်ငါချစ်တဲ့သူကခိုင်မာတဲ့သူဖြစ်ရမယ်ပြော့ညံ့တဲ့သူမဖြစ်ရဘူးအားငယ်တတ်တဲ့သူမဖြစ်ရဘူးနော်ဘာဘူးမှအားငယ်တတ်ဘူးနော်မကြောက်တတ်ဘူးတတ်တည်ရှိတဲ့သူအဲ့လိုဖြစ်အောင်သူ training ပေးရမှာနော်အဲ့တော့တာသမီးကိုချစ်တယ်ဆိုရင်အားငယ်အောင်မလုပ်သင့်ဘူးတချို့မိဘတွေကတာသမီးကိုချစ်တော့အပြင်မထွက်ရအောင်ကြောက်အောင်အများကြီးပြောတယ်။ဟိုမသွားနဲ့ဒီမသွားနဲ့ဟိုကဖြစ်လိမ့်မယ်ဒီကဖြစ်လိမ့်မယ်နော်။ကြောက်အောင်အများအောင်ပြောတော့တာသမီးတွေကကြာတော့ကြောက်ပြီးတော့မသွားရတော့ဘူး။မလုပ်တတ်မကင်တတ်တော့။ငငယ်လေးတွေကဒီစကားကိုထပ်ခါတစ်ခါပြောရင်အင်မတန်ဆွဲမြဲသွားတာနော်။သူ့ရဲ့ personality ကအဲ့လိုဖြစ်သွားတာ။လုံးဝကိုပျော့ညံ့တဲ့ personality ကိုယ်ကိုယ်သွေးတွေကဖြစ်သွားတယ်နော်။သူ့အတူမကိုရဲတော့ဘူး။နေရာတကာအမေဖေးရလုပ်ပြီးမယ်နော်။ခုနပြောလို့သမင်းစားတတ်တဲ့အရွယ်မှာဇွန်းနဲ့ထိုင်ခုန်ပေးမယ်။တချို့ဆိုရင်ဆလင်းကားနဲ့အရွယ်တော်ဇွန်းနဲ့ထိုင်ခုန်ပေးနေတာရှိတယ်နော်ချစ်လို့ပါ။နော်တခါတလေဆိုရင်တော့ထားပါတော့နော်ဒါမြင့်တားရဲ့ expression ကိုပြောလို့ရမှာနော်။ဒါပေမဲ့
ငါမရှိရင် तू နေလို့မဖြစ်အောင်နော်ကိုကိုပဲအမြဲတမ်းအားကိုးနေအောင်လှူထားမိပြီဆိုရင်တော့ချစ်ရမရောက်တော့ဘူးနော် love wants the beloved to become strong and independent independent နော် dependent ဆိုတာမိခိုးပြော့နေတာနော် independent ဆိုတာမိခိုးမှုမရှိတော့တာလွတ်လွတ်လပ်သွားတာနော်အဲ့တော့ဒီလို independent ကဘယ်လောက်ထိအောင်ကျေပြန့်တယ်လဲနော်အဲ့တော့ financial independenceနည်းနည်းလေးကြီးလိုက်သူ့ငွေသူရှာပြီးတော့သူ့ခြေောက်ပေါ်သူရက်တည်နေအောင်သူ့အားပေးရမယ်ရှာတက်ဖွေတက်အောင်လောက်တက်ခင်တက်အောင်သူ့တင်ပေးလိုက်ရမယ်နော်ပတ်စံလူတိုင်းပေးပါလို့ဖြန့်တောင်းနေရတာမကောင်းဘူးနော်ကိုငငယ်လေးတုန်းကတော့ထားပါတော့ပေါ့နည်းနည်းလေးကြီးလိုက်သူ့ကသူရှာတက်အောင်သူ့တင်ပေးရမယ်သူ့ကသူရှာနေသွားရင်သူနည်းနည်း independent ဖြစ်သွားတာပဲနော်ဒါပေမဲ့မိဘတွေကတချို့အိမ်တော်ကြီးမှာဆိုရင်လည်းပဲယောက်ျားခင်ပွန်းနေရဒီအလုပ်လုပ်ကံကုန်ကိုမပေးဘူးထုတ်ချေတာနေလို့ဖို့ဘာလို့လဲငါရှာကျွေးနေတာပဲเนาะဒါကဒီဖုံးဖုံးရဲ့ညီညီမတွေတည်းမှာနှမတွေမှာအဲ့လိုရှိတယ်အဲ့ဒါနှမလေးတယောက်ရဲ့အင်တော်မှာသူ့ယောက်ျားအဲ့လိုပဲပြောတယ်เนาะသူ့ဒီနှမလေးကအလုပ်လုပ်ချင်လို့ရှိရင်ပြောလိုက်ရင်အကြီးကျယ်စိတ်ဆိုးတယ်ရံဖြစ်တယ်နေလို့ဖို့မလိုဘူးအိမ်မှာအေးအေးဆေးနေငါရှာကျွေးနေတာထင်စားဒါပေမဲ့တဖြည်းဖြည်းစီးပွားရေးအခြေအနေကပျက်စီးယိုယွင်းလာတော့လုံးလုံးမရှာနေတဲ့ခါကျတော့ပြဿနာအကြီးကျယ်ဖြစ်ပြီเนาะဒုက္ခအကြီးကျယ်ရောက်အဲ့ဒီအချိန်ကျမှဆိုတာနှစ်ပေါင်း20လောက်နောက်ကျသွားပြီနော်အဲ့ဒီအချိန်ကျမှအလုတ်ထွက်လို့တော့ဆိုတော့မလုတ်တတ်တော့ဘူးနော်နှစ်ပေါင်း20လောက်အိမ်ထဲမှာနေလာတာဘာမှမလုတ်ဘူးမလုတ်တတ်တော့ဘူးနော်အဲ့တော့ financially independent ဖြစ်အောင်တာသမီးကိုစောစောစီးစီးတက်ကလမ်းဖွင့်ပေးရမယ်နော်လင်မယားဆိုလည်းပဲကိုယ်ဇနီးဟာသူ့ဟာသူရှာတတ်ဖို့တောင်းသူ့အချိန်နေဖန်တီးပေးလိုက်ရမယ်နော်ငွေအချိန်နဲ့ပတ်သက်ပြီးတော့ကို့ဘုံမှာရာခိုင်နှုန်းပြည့်မိခုံမှုမရှိရနေနေပါပါမိကုံမတော့ရှိချင်ရှိပါစေเนาะရာခိုင်နှုန်းပြည့်တော့မဖြစ်တင်ဘူးเนาะပြီးတော့ emotional independence emotional independence ဆိုတာကဥမာဒီတယောက်ဝင်နေနေနောက်တယောက်ကပါလိုက်ဝင်နေရတော့လားเนาะဒီတယောက်ငွေနောက်တယောက်ကပါလိုက်ငွေရတော့ဒီတယောက်စိတ်ညစ်ရင်နောက်တယောက်ကပါလိုက်စိတ်ညစ်ရတော့လားအဲ့ဒါ emotionally independent မဖြစ်တာပဲเนาะအဲ့တော့အမတ်တမဲကြည့်မယ်ဆိုရင်ဩငါဝင်နေရင် तू ကပါလိုက်ဝင်နေတယ်ငါငွေရင် तू လည်းလိုက်ငွေငါတို့ချစ်တာပဲလို့ထင်မနော်ကျင်းနဲ့ဆရာလို့ထင်မနော်ငါလည်းငိုသူလည်းငိုဘာဆက်လို့အောင်ပါလဲနော်ငါမှပြဿနာရှိလို့ငါငိုရင် तू ကခေါင်းအေးစိတ်အေးနဲ့ဒီကိစ္စဘယ်လိုဖြေရှင်းရမယ်ဆိုတဲ့နီလောင်ကိုရှာပေးနိုင်မှာဆွေးနွေးပေးနိုင်မှာနော်အဲ့တော့ तू က emotionally independent ဖြစ်မှသာကိုယ်အထောက်ကူပေးနိုင်မယ်နော် emotionally independent မဖြစ်ရင်အထောက်ကူမပေးနိုင်ဘူးနော်အဲ psychologically လည်း independent ဖြစ်အောင်ပါနော်စိတ်တပိုင်းဆိုင်ရာမှာတည်ငြိမ်မှုအေးချမ်းမှုသူ့အတူရှိရမယ်။သူ့စိတ်ချမ်းသာမှုကိုငါလုပ်ပေးနေဖို့မလိုဘူး။လူတည့်စဉ်းစားလိုက်ရင်ဒါနားလုံးသိမကောင်းဘူးနော်။ငါကသူ့ကိုစိတ်ချမ်းသာအောင်လုပ်ပေးမယ်။ तू ကငါ့ကိုစိတ်ချမ်းသာအောင်လုပ်ပေးမယ်။ဒီလိုမျှော်လင့်ကြရနော်။တကယ်ဖြစ်ကြတာလား။စဉ်းစားကြည့်သမား။မိဘစိတ်ချမ်းသာအောင်တာသမီးကတကယ်လုပ်ပေးနေတယ်လား။တာသမီးကြောင့်စိတ်ဆင်းရဲတဲ့မိဘတွေဘယ်လောက်များတယ်လဲ။အင်တာများတယ်နော်။99% on gamma meeting no mi ba jaw ta thami sei sin ya da bo shi da ba be no a na go ba law mya ma le da le mya da be no ya gan no ti cha daw pyo lo daw mya u bo no a lo psychologically independent phit bo se la tu totaw go strong phit ma ya no tu sei ko tu ti bi lo tu a tu ti nyin yon a chin yon ni lo ya le tu o ti ya ga la bi lo sei sin yon lou mae so yin daw ma mya u nga sei ko tu mya sei sin yon lou lo mya u ငါစိတ်ကငါတိတယ်ငါငါတင်ញောင်းအင်းချောင်းနေလို့ရတယ်အဲ့ဒါကတော့တရားဘာဝနာမပါဘဲနဲ့မရဘူးနော်ဒါကြောင့်တကယ်ချစ်တတ်ဖို့ဆိုတာကကိုယ်ကိုယ်တိုင်ကတရားအထုတ်မှရမယ်နော်တရားအမထုတ်တဲ့သူတရားနဲ့ပတ်သက်ပြီးတော့အတိအမြင်လေးနဲ့မှရင်းချက်မှုမရှိသေးတဲ့သူဟာချစ်တော့ချစ်တယ်မချစ်တတ်သေးဘူးနော်ဒီစကားနှစ်ခုထပ်ခါထပ်ခါပြောတာနော်မချစ်ဘူးလို့မဆိုလိုဘူးနော်ဟာဒီဖုံးဖုံးကပြောနေတာလူတွေကတယောက်ကိုတယောက်မချစ်ဘူးလို့ပြောနေတယ်လို့ဒါလို့မဟုတ်ဘူးနော်ချစ်ပါတယ်မချစ်တတ်အဲ့တော့ကိုကိုတိုင်းကတင်းငင်အေးချမ်းတဲ့သူရင့်ကျက်တဲ့သူခိုင်မာတဲ့သူဖြစ်မှသာသူများကိုတကယ်ချစ်တတ်တယ်နော်သူမဟုတ်တော့သူဝန်းထဲနဲ့လိုက်ပြီးတော့ဝန်းထဲနဲ့သူငိုရင်လိုက်ငိုတယ်သူစိတ်ညစ်ရင်ကိုဘလိုက်စိတ်ညစ်တယ်သူကိစ္စတွေအဆင်မပြေရင်ကိုဘတခါတည်းခေါင်းမိတောက်ပြီးတော့ကြံရမရဖြစ်သွားတယ်အဲ့ဒါမျိုးကိုပဲချစ်တယ်လို့ထင်နေကြတယ်မဟုတ်ဘူးနော်အဲ့တော့ psychologically independent ဖြစ်ရမယ်တော့ကိုကိုတိုင်ကစိတ်ကိုအေးအေးချမ်းထားနေရမယ်။နော်တာသမီးတွေကတော့ကဖြစ်လို့ရောက်လာပြီဆိုရင်အေးအေးစိစိနားထောင်နေရမယ်။အေးအေးစိစိသူတို့ပြန်ပြောပြနေရမယ်။နော်သူတို့ကိုစိတ်အေးချမ်းမှုပေးနိုင်ရမယ်။သ
တို့တို့မှာပူနေတာကိုပါလိုက်ပူလိုက်လို့ရှိရင်နှစ်ယောက်စလုံးပူပြီးတော့ဘူးမှမအေးတော့ဘူးအဲ့တော့တို့တို့စိတ်ကိုတို့နည်းနည်းကြည့်ပြီးတော့တိပြီးတော့တို့တို့ကတို့တည်ငြိမ်အောင်အေးချမ်းအောင်ဘယ်လိုလုပ်ရင်ရမလဲဆိုတော့မိဘကနေလန်းရှာပြရမယ်တခြားမိတ်ဆွေတွေလည်းဒီလိုပါပဲเนาะတယောက်ကိုတယောက်ကူညီပေးခြင်းနဲ့ဆိုရင်သူ့တရားအားထုတ်ပူရနေလန်းပေးရမယ်ငငယ်လေးတက်ကเนาะစလင်းကနေအရွယ်လောက်ကလေးကဒါကိုလေ့ကျင့်ပေးသင့်တယ်เนาะဒါမှသာသူက psychologically independent ဖြစ်လာမယ်ပြီးတော့ intellectual independence လည်းရှိသေးတယ်နော်ကိုတခုခုသိချင်သူများပြောပြမှအသိမှာဆိုပြီးတော့ထိုင်ဆောင်နေရတယ်ဆိုရင်ဒီလိုက intellectually independent မဖြစ်ဘူးနော် dependent ဖြစ်နေတယ်အဲ့တော့ဆရာတွေတပည့်တွေမှာဒါပိုတောင်အရေးကြီးတယ်နော်ငါတပည့်ဟာ तू သိချင်တာကို तू ဟာ तू ရှာတတ်ရမယ် तू အဖြေကို तू ဟာ तू ရှာတတ်ရမယ်နော် तू ဟာ तू research လုပ်နေရမယ် research ဆိုတာဘယ်ဘာသာရမှာဖြစ်ဖြစ်ရှိတာပဲနော် Burmese major ယူလည်းပဲ research ရှိတာပဲenis me ya yule research shi da ba history yule research ka shi da ba no a raw tu pyo le chin ko nga saung pro niya ma ba so yin da dependent phit twa bi no de bae ko ai lo niya ma tha le sia de bae ko chi ya myo ko no nga de bae ha tu a tu sha tat ya ma naw saung ma ba law thi aw phit twa ma so lo tu a tu sha yin phwe yin ne nga thet taw po ti de de phit twa ya ma no a ti nyan pai san ya ma nga paw ma me kho de tu a ko de tu phit ma niya bu a khu chin ma raw तू लो दे लो ना अकुनी တက်နေလောက်ပေးနေရတယ် तू လည်းယူနေရတယ် तू တော့ပြောရမယ်မင်းတက်လို့သူများကိုမိခိုးလို့မရဘူးနော်မင်းတက်လုံးဆရာကိုလည်းမိခိုးနေလို့မရဘူးမင်းသိကျင်တာမင်းအမင်းရှာရမယ်စဉ်းစားရမယ်တွေးခေါ်ရမယ်နော် तू ဟာ तू တီထွင်ကြံစပြီးတော့ဆရာရဲ့လုပ်ပုံလုပ်နည်းနဲ့မတူအောင်လုပ်နိုင်ရမယ်ဆရာတစ်ချက်ပိုကောင်းအောင်လုပ်နိုင်ရမယ်နော်အဲ့တော့အထူးသဖြင့်ပညာရှင်ဖြစ်လာပြီဆိုရင်ဒီသဘောထားရှိဖို့ပိုအရေးကြီးပါတယ်နော်ပညာရှင်ဟာယူသားတဲ့စိတ်ရှိတယ်။ तू သိတာကိုသိတဲ့လောက်တိတိကျကျတပည့်ကိုပြောပြတယ်နော်။ तू မသိတာကိုလည်းပဲမသိဘူးလို့ပဲရိုးရိုးသားသားပြောနိုင်တယ်။ပြောရတဲ့တတိလည်းသူ့မှာရှိတယ်။အဲ့လိုတတိရှိမှလည်းပဲ तू ဟာစိတ်ဓာတ်ခိုင်မာရင်းဖြစ်တဲ့သူလို့ပြောလို့ရမယ်နော်။ तू ဟာ emotionally or psychologically or independent ဖြစ်တဲ့သူလို့ပြောလို့ရမယ်နော်။အဲပြီးတော့ကိုယ့်တပည့်ကအတက်ပင်ငယ်ဆိုလည်းပဲကိုယ့်ထက် तू ကပိုသိနေတာလေးတွေရှိတတ်တယ်နော်။ဟိုတချို့နေရာမှာပေါ့ကိုမသိဘူး तू သိတယ် तू မသိပဲနဲ့ကိုသိနေတာလည်းပဲရှိတာပါပဲเนาะအဲ့တော့ तू ကမသိလို့ကိုကသိနေတာဟုတ်ကိုကပြောပြမယ်ကိုကမသိပဲနဲ့ကိုတပည့်ကပိုသိနေတာဟုတ်တပည့်စီကပြန်ယူနိုင်ရမယ်ဟုတ်အဲ့ဒါမှသာအဲ့ဒီဆရာ तू ကိုယ်တိုင်လည်းပဲ independent ဖြစ်တယ်လို့ဆိုလို့ရတယ်เนาะသို့မဟုတ်ရင်ငါမသိတာကိုငါတပည့်ကပိုသိသွားရင်အဲ तू ကငါအထက်ကိုရောက်တော့အဲ့တော့အဲ့လိုမဖြစ်အောင်စောစောလေးကသူ့ကိုဥချိုးထားလိုက်နော်ပို့ပြီးတော့မတိအောင်တိဖို့ရအခွင့်မပေးနဲ့အကုန်လုံးပိတ်ထားလိုက်နော်မဆွေးနွေးပြီးတော့ငါဆွေးနွေးလိုက်လို့ရှိရင် तू ပို့တိသွားမယ်မဆွေးနွေးတော့ဘူးဆိုအဲ့ဒီဆရာကိုယ်တိုင်ကမေတ္တာမရှိတဲ့ဆရာဖြစ်သွားပြီနော် तू ကိုယ်တိုင်က emotionally psychologically intellectually independent မဖြစ်ဘူးဒီလိုပြောလို့ရမှာနော်အဲ့တော့လူတစ်ယောက်ကိုတကယ်ချစ်တယ်ဆိုရင်ဘယ်ဆိုသူအားသူကိုသူချတော့ပေါ်သူရက်တည်နေတဲ့သူဖြစ်လာအောင်တဖြည်းဖြည်းတဖြည်းဖြည်းသူအားပေးသွားအဲ့လိုမေတ္တာစေနာမျိုးထားဖို့ရာထင်တော့မလွယ်ဘူးနော် Real love is never used to take away from others what they would not freely give တကယ်စစ်မှန်တဲ့မေတ္တာဟာသူကလိုလိုချင်းချင်းမပေးဘဲနဲ့သူစီကဘာမှမယူဘူး။ဘဝမေတ္တာဆိုတာလူကြီးလိုမရဘူး။တောင်းရင်လို့တော့မရဘူးတကယ်တော့။သူဟာသူပေးလာမှပဲရတယ်။ဟုတ်လို့ Love outlives a lack of response. ကိုကတစ်ဖက်သားကိုတကယ်ချစ်တယ်ဆိုရင်သူကမရင်ချက်သေးလို့ငယ်သေးလို့နော်။သူ့ဘက်ကမမကန်ကန်တွန့်ပြမှုမပြုတ်လာလည်းပဲကိုကတော့ဆက်ပြီးတော့သူပေးနေဦးမှာပဲ။နော်အဲ့တော့ဒကာကြီးတို့ကဆရာကြီးတွေဆိုတော့ဒါပို့ပြီးတော့သိမှာပါနော်ကိုကဆရာဆရာမကြီးတွေအနေနဲ့မေတ္တာနဲ့တပည့်တွေကိုအများကြီးတင်ပေးပေးမယ်သူတို့ဆရာ response ကတော်တော်များများပြတ်မလာဘူးနော်ကိုရဲ့မေတ္တာစေနာကိုအတိမပြည့်မှုဆိုတာတော်တော်နဲတယ်နော်အထူးဖြင့်အခုခေတ်မှာနဲတယ်ဒါဝင်လည်းပဲသူတို့ကိုစိတ်ဆူးနေတာထက်သူတို့ဒီလိုတံပိုးထတ်တက်လာအောင်ပြောရတဲ့နည်းနဲ့ညံ့တင်မွေးတဲ့နည်းနဲ့သူတို့တင်ပေးရင်တော့ပိုကောင်းတယ်နော်selfishness ကိုက selfless နော်
ော်ကို့အကျိုးကိုမငဲ့ဘဲနဲ့သူတို့ကိုပေးနေတယ်သူတို့က selfish ဖြစ်နေနော်လက်ခံရအောင်ပါပဲနော်ချစ်ဆက်ပြီးတော့တဖြည်းဖြည်းသူတို့ကိုပေးသွားရအောင်ပါပဲဒါမှသာတချိန်ကျရင်သူတို့ဒါကိုသဘောပေါက်လာပေါ့သူတို့လည်းပဲ selfless ဖြစ်လာလိမ့်မယ်နော် and mistakes နော်မှားရရင်တာဒီမိဘနဲ့တာသမီးလည်းအမှားရင်ဆိုတာရှိတာပဲနော်ဆရာတပည့်လည်းပဲအမှားရင်ဆိုတာရှိနေတာပဲနော်ကို့တပည့်ကမှားသွားတဲ့ခါမှာတိတ်ရှက်သွားအောင်တိတ်ကြောက်သွားအောင်ခါရကောင်းငုတ်သွားအောင်ကျုံသွားအောင်မလုပ်တင်သူ့အမားကိုလက်ခံမယ်တိခံမယ်နော်ဒီတစ်ခါတလူမှားသွားပြီမယ်ဒီအမားဒီပင်ကိုအတွက်တင်ငန်းစာဖြစ်တယ်ဒီအတွက်နဲ့ချက်ဖို့လည်းမလုပ်ဘူးကြောက်ဖို့လည်းမလုပ်ဘူးဆက်လုပ်ပါနော်ဒီအမားကြောင့်ပဲနောက်ထပ်မှမှားဖို့ရသူကဟိုဒီပေးတဲ့တလူဖြစ်သွားပြီဒီလိုလို့မှားတယ်ဒီလိုမလို့ရင်တမျိုးပြင်ပြီးလို့လည်းရှိရင်အမားနေသွားလိမ့်မယ်အဲ့တော့အမားဆိုတာနေသွားတာပဲရှိတယ်နော်မမားတော့ဘူးဆိုတာရှိကုန်မရှိဘူးနော်အမှားနဲသွားတာပဲရှိတယ်တတော်ဦးစဉ်းစားဖို့အရေးကြီးတယ်နော်အဲ့တော့မှားတာကိုအပြစ်မတင်သင့်ဘူးအမှားနဲသွားအောင်ပဲသူ့နီလန်းပေးဖို့တင်တယ်မိဘလည်းမှားတယ်ဆရာသမားလည်းမှားတာပဲနော်တာသမီးလည်းမှားတတ်တယ်တပည့်တွေလည်းမှားတတ်တာပဲအဲ့တော့တကယ်မြစ်တာထားလို့ရှိရင်သူတို့အမှားကိုရှက်သွားအောင်ကြောက်သွားအောင်မလုပ်တင်ဘူးမလုပ်ရဲမကန်ရဲအောင်မပြောတင်ဘူးမှားပေမဲ့ဆက်လုပ်ပါNo matter who is at fault. အဲ့တော့မှားသွားတဲ့ကိစ္စမှာဘယ်သူမှားလဲဆိုတာရေးမကြည့်နော်။သူမှားမှကိုမှားမှာပဲ။မိဘကမှားသွားရင်လည်းမှားသွားပါလေလို့ဝန်ခံနိုင်ရမယ်။နော်။အဲ့ဒါကိုရှက်ဖို့လည်းမလိုကြောက်ဖို့လည်းမလို။ဆရာကမှားသွားရင်လည်းပဲဆရာမှားသွားတယ်။အေးအေးဆေးဆေးလေးပြောလိုက်ရမယ်။နော်။မမှားရတူမရှိဘူး။သို့တော့ဘာပြောပြောအသိဉာဏ်ပိုရှိတဲ့လူဘဝအတွေ့အကြုံပိုများတဲ့လူကအမှားတော့နည်းမှာပါ။တင်ညာနေသေးတဲ့သူအတွေ့အကြုံနေသေးတဲ့သူဟာအမှားများဥပါပဲ and it cannot be taken back မြစ်တာဆိုတာပြန်ယူလိုက်လို့မရဘူးเนาะဒါကြောင့်ငါပြောလို့မနေတော့ငါမချစ်တော့ဘူးဆိုရင်အဲ့ဒါမြစ်တာမဟုတ်တော့เนาะမြစ်တာဆိုတာပြေးပြီးသားပြန်ရုပ်သိမ်းလို့မရဘူးရသေးတယ်ဆိုရင်ငကိုတဲကအဲ့ဒါပေးလိုက်တာဟာမြစ်တာမဟုတ်လို့ပဲเนาะငကိုတဲကပေးလိုက်တာဟာသူအပေးအယူတစ်ခုခုရှိနေတယ်စင်္ဂါစီအချက်လိုက်ကလေးတွေနော်ဒါလေးတွေကအခုခေတ်လူငယ်လေးတွေဟာမိတ္တနဲ့ပတ်သက်ပြီးတော့နည်းနည်းဘယ်လောက်တွေးတယ်မသိဘူးစမိတဲ့လောက်တချို့ကိုမေးကြည့်တော့သူတို့နည်းနည်းမသိဘူးတိတ်သိစေခြင်းတယ်ငငယ်ရွယ်တဲ့ကမေတ္တာဆိုတာဘာလဲဆိုတော့ကောင်းကောင်းသိစေခြင်းတယ်အားလုံးနဲ့ဆက်ဆံတဲ့နေရာမှာနော်စစ်မှန်တဲ့မေတ္တာစိတ်နဲ့ဆက်ဆံသွားစေခြင်းတယ် if it can be it is not love it and it cannot be taken back ပြန်ယူလို့မရဘူးနော်If it can be, ပြန်ယူလို့ရခဲ့ရင် it is not love. မေတ္တာမဟုတ်ဘူး။အဲ့တော့တချို့လူတွေကတော်တော်လေးပဲမေတ္တာကရုဏာကြီးမားတဲ့လူရှိတယ်နော်။တကယ်ကိုပဲထူးထူးခြားခြားဟိုစေတနာစစ်မှန်တဲ့ပုဂ္ဂိုလ်ဒုလို့တောင်ပြောရင်ရမယ်လို့ထင်တယ်နော်။အဲ့လိုအင်တာမေတ္တာကြီးတဲ့လူရှိတယ်။အဲ့လူတွေက they are amazingly unselfish.တကယ်ကိုကိုကျိုးစွန့်နေတဲ့လူဖြစ်နေတယ်။အဲ့လိုဥပမာဆိုတော့ဒီဘုံဘုံခဏခဏပြောနေတဲ့ဆရာဝန်ကြီးတယောက်ကြောင့်ဥပမာပြောရင်ဒေါက်တာအလက်ဇန်ဒါဖလမင်းဆိုတဲ့သူ။နှစ်ပေါင်း20လောက် research လုပ်ပြီးတော့ဒီ penicillin ဆိုတာကိုသူရလာတယ်နော်။ရတဲ့အခါမှာဘာလုပ်လဲဆိုတော့မေတူမဆူလွတ်လပ်စွာထုတ်လုပ်နိုင်ပြီ။မဖြစ်လို့လေသူ။အများကြီးထုတ်လိုက်ရင်ဈေးပေါ်သွားမှာ။ဈေးပေါ်သွားရင်ဆင်းရဲလူတွေကဒီဈေးကိုဝယ်ပြီးတော့သုံးနိုင်ပြီ။နော်။သူနဲ့တိလို့ရင်းနှီးလို့မဟုတ်ဘူးနော်လူသားတွေအားလုံးပုံမှာမေတ္တာထားတာအဲ့ဒီမေတ္တာမျိုးကိုအင်မတန်လေးစားတယ်အင်မတန်လည်းအဟောတယ်ဒီပုံပုံငငယ်လေးတွေကသူ့အကြောင်းဖတ်ပူတာပါနော်တက်ကတူမရောက်သေးဘူးအဲ့ကလေးကအလက်ဇန်ဒါဖလမင်းအကြောင်းဖတ်ပူတယ်ဖတ်ပူတော့အမြဲတမ်းစဉ်းစားတယ်အဲ့တော့အခုထီလည်းသူ့တတိယတုံးအခုထီသူ့ကိုစိတ်ထဲရနေဂုံပြုတ်တုံးပဲနော်လေးလေးဆဆဂုံပြုတ်တုံးပဲငါသာသူ့နေရာမှာဆိုသူ့လိုလုံနိုင်မယ်လို့တော့ငါကငါအတိအကျမပြောနိုင်ဘူးဒီထုတ်ကွင်းကငါယူထားလိုက်ရင်ကဘာမှငါအချမ်းသာဆုံးဖြစ်တော့မှာနော်ယူလိုက်ဘူးအဲ့လိုတချို့လူတွေရှိတယ်နော်တကယ့်ကိုပါရမီရှင်ပုဂ္ဂိုလ်တွေလို့ပြောလို့ရတယ်နော်တခါကြီးလို့ကိုယ်တိုင်ကိုယ့်ကိုယ်ကိုချင်းစာကြည့်တွေးကြည့်နော်မတုံးမဖြစ်တဲ့ပစ္စည်းတစ်ခုစေဝါတစ်ခုစေဝါဆိုတာအသက်အနေပတ်သက်နေတာနော်အကြိတ်အဲ့ဒီစီတမျိုးငါဒီထုံလို့ရခဲ့ပြီဆိုတော့မိသူမဆိုထုတ်လို့နေနေဆိုပြီးတော့ငါပေးလိုက်မှာအဲ့ဒီစေဝါကလည်းငါအနည်း20ကျော်လောက်ရဆက်လုပ်တာအဲ့လိုပြလိုက်ပြီးတော့ तू ကတော့အဲ့ဒီ microbiologist ဘဝနဲ့ပဲအဲ့ဒီ तू တက်ကတူမှာပဲ तू နေသွားတာပဲနော်တ
ိတ်ချမ်းတဲ့တာကြီးမနေခဲ့ရပါဘူးသူ altruistic အများကျိုးတကယ်ကိုလလလဆောင်ရပြီဘာမှပြန်မမျောလိမ့်ဘူးတချို့လူဆိုသူတော့မှမသိလားနော်ကိုကအကျိုးရှိအောင်လုပ်ပေးလိုက်တဲ့လူပါရတော့တဲ့လူကဘာလို့လဲဆိုတာတောင်းမှမသိသိဖို့လည်းမလိုတော့ဘူးသူအကျိုးရှိရင်ပြီးတာပဲ able to offer others a truly unconditional condition ဆိုတာနောက်ကဘာမှမျောလင်းချက်တတ်မှတ်ချက်အချုပ်ချက်အနှောင်ဖွဲ့နှောင်ကျိုးမဲ့မပါဘူးနှောင်ကျိုးမပါဘူးနော်နှောင်ကျိုးမဲ့တဲ့အကူအညီကိုပေးလိုက်တာနော်ကောင်းသွားအောင်ဆိုပေးလိုက်တာ unconditional continuing သူမြတ်တာလည်းတမသွားဘူးနော်အဆက်မပြတ်သွားနေတာ continuing love with no strings attached နောက်ကဘာမှကျိုးနောက်အမိကျိုးလေးမပါဘူးဘာမှပြန်မပြောလင့်ဘူးအင်မတန်ဖြစ်နိုင်မှုခင်ပါတယ်နော်သို့တော့ဖြစ်နိုင်တဲ့လောက်ဖြစ်အောင်တော့တော်တော်ကိုကြိုးစားမှာဒါလူတိုင်းပဲသိပြီးတော့ကြိုးစားမယ်ဆိုရင်ဒီနေ့ချက်ပို့ပြီးတော့ဖြစ်လာနိုင်တယ်နော်တကယ်စစ်မှန်တဲ့မြစ်တာထားတတ်လာလိမ့်မယ်တခါလေထားဖို့ကြိုးစားတယ်ရပြီလို့ထင်တယ်ဒါပေမဲ့အဲ့ဒီလူကတခုခုဟိုကိုယ်သဘောမကျတာတို့မို့ကိုမျောလင့်တာကိုသူကပြန်မပြေးတဲ့ခါမှာကိုမြစ်တာကိုပြန်ရုပ်သိမ်းလိုက်တာအဲ့တော့အဲ့ဒါဆို continuing မဟုတ်တော့ဘူး unconditional မဟုတ်တော့ဘူး strings လေးတခုနောက်က attach ဖြစ်နေတယ်နော်နောင်ကျိုးလေးတခုပါနေတယ်အဲ့လိုလုံးမိတဲ့ခါမှာကိုယ့်စိတ်ကိုပြန်ကြည့်မှာဩဒီလူကငါတကယ်မြစ်တာထားတယ်လို့ဆိုပေမဲ့ဒီလူအချင်းချင်းဂျုံလာတဲ့ခါမှာငါသဘောမကျတဲ့ဂျုံတဲ့ခါမှာငါပြန်ရုပ်သိမ်းလိုက်ပြီငါမြစ်တာအစ်မဟုတ်ဘူးအဲ့ဒါသိဖို့လိုတယ်နော်အဲ့တော့မြစ်တာဆိုတာငါမြတ်တာစစ်ထားမယ်ဆိုလို့ထိုက်တဲ့တဲ့ပြင်နဲ့ဖြစ်မသွားဘူးအင်မတန်သတိဉာဏ်ပညာကြီးမှနော်အမြဲတမ်းကိုယ့်စိတ်ကိုကြည်ပြီးတော့နေသွားနိုင်မှဖြစ်လာတယ်နော်အဲ့တော့ပထမအဆင့်မှာတိဖို့လိုတာကငါဟာဒီပုဂ္ဂိုလ်တူတယောက်ဘာလို့ဖြစ်ဖြစ်ပေါ့နော်ဇနီးလင်မယားဖြစ်ခြင်းဖြစ်မယ်တာသမီဖြစ်ခြင်းဖြစ်မယ်ဆရာတစ်ပည့်ဖြစ်ခြင်းဖြစ်မယ်တငယ်ချင်းဖြစ်ခြင်းဖြစ်မယ်လောက်ပေါ်ကံပဲဖြစ်ခြင်းလည်းဖြစ်မယ်ဘာမှမသိတဲ့လူဖြစ်ခြင်းလည်းဖြစ်မယ်နော်အဲ့တော့သူ့ပုံမှာကိုကမေတ္တာထားနေတယ်လို့မေတ္တာအစစ်အမှန်နဲ့ဆက်ဆံနေတယ်လို့ကိုကထင်ထားရကနေတစ်ချိန်ချင်းမှာအကြောင်းတိုက်ဆိုင်မှုတစ်ခုခုရှိလာလို့မေတ္တာမထားနိုင်တော့တဲ့အခါမှာအဲ့ဒီစိတ်ကိုတိတိကျကျပြန်ကြည့်လိုက်ဖို့အဲ့ဒါအမှန်တန်ရေးကြည့်တယ်အဲ့ဒါမလုပ်လို့မဖြစ်ဘူးနော်တကယ်စစ်မှန်တဲ့မေတ္တာထားနိုင်တဲ့သူဖြစ်လာဖို့အရေးမှာဒီ step က first step ပထမခြေလှမ်းပဲငါမေတ္တာမထားနိုင်သေးဘူးငါမေတ္တာမျောနှင်းချက်ပါနေတယ်ဒါကြောင့်မစစ်အဲ့ဒါကိုအရင်သိဖို့လိုတယ်နော်အဲ့တော့အဲ့လိုမသိဘဲနဲ့ကိုယ်စိတ်ထဲမှာအတူကြီးဖြစ်နေတာကိုအစ်စ်လို့ထင်နေအစ်စ်ဘယ်တော့မှမရအောင်နော်ဒီချက်ကအမှန်ရေးကြည့်ရနော်သူတစ်ပါးစီကစစ်မှန်တဲ့မေတ္တာကိုရဖို့ဟာအရေးကြီးတယ်လို့နော်ကိုကစစ်မှန်တဲ့မေတ္တာပေးနိုင်ဖို့ကလည်းအမှန်ရေးကြည့်တယ်ဒီနှစ်ခုမှာဘယ်ဟာကကိုယ့်အတွက်အကျိုးပိုများတယ်လို့ထင်လဲပေးနိုင်တာကပိုအကျိုးများနေတယ်နော်ဒါပေမဲ့လူတော်တော်များဟာအချစ်ခံကျင်တာပဲများကြတယ်ကိုကတကယ်မချစ်တော့တကယ်မပေးနိုင်ဘူးတကယ်ပေးနိုင်တဲ့ခါမှာပေးနိုင်တဲ့ကိုယ်စိတ်ကကိုယ်အတွက်အင်မတန်ကျဉ်းနှံ့မှုကိုပေးတယ်အင်မတန်အေးချမ်းမှုကိုပေးတယ်စိတ်ကိုအင်မတန်လေးနက်သွားစေတယ်အင်မတန်မြင့်မြတ်သွားစေတယ်လွတ်လပ်မှုလည်းအများကြီးဖြစ်သွားတယ်ဘာမှနှောင့်ကြိုးမပါဘဲနဲ့လူတစ်ယောက်ကိုပေးလိုက်ရတာကိုယ့်ရဲ့လွတ်လပ်မှုပဲသူ့အတွက်ကောလွတ်လပ်မှုရှိနေတယ်နော်အဲ့တော့တကယ်မြတ်တဲ့အစစ်ကနှစ်ဦးစလုံးကိုလွတ်လပ်စေတယ်သူလည်းလွတ်လပ်တယ်ကိုယ်လည်းလွတ်လပ်တယ်လုံးဝအနှောင့်ဖွဲ့မရှိဘူးသူစီကတခုခုကိုကမျောလင်းလိုက်ပြီဆိုရင် तू မလွတ်လပ်တော့ဘူးเนาะ तू ကကိုယ့်အလိုကျတခုခုလုပ်ပြရတော့เนาะကိုကရောဒါကိုမျောနေရမယ်မျောလင့်နေရတော့မယ်နှစ်ယောက်စလုံးမလွတ်လပ်ဘူးเนาะအဲ့တော့မေတ္တာအစစ်ကနှစ်ဦးစလုံးကိုလွတ်လပ်စေတယ်เนาะThe unconditional love allows them to love without concern for themselvesသူတို့ရဲ့နှောင်ကျိုးမပါတဲ့မေတ္တာဟာအဲ့ဒီမေတ္တာကြောင့်သူများကိုချစ်တဲ့နေရာမှာကိုယ့်အတွက်ထဲမစင်တာတော့ဘူး without concern for themselves သူကလွတ်လပ်တဲ့လူတယောက်ဖြစ်သွားရင်သူကသူတရားကိုခွဲသွားရင်ဘယ်နဲ့လုပ်မလဲနောက်မှအားကိုးရမယ့်ဖြစ်သွားလိမ့်မယ်နော်အားငယ်တော့မှကြောက်တော့မှနော်တကယ်ချစ်တဲ့သူကအဲ့လိုမကြောက်ဘူးသူဟာသူနော်ခုနပြောလို့ financially လဲ independent ဖြစ်သွားပြီနော် emotionally လဲindependent ဖြစ်သွားပြီ psychologically လည်း independent ဖြစ်နေပြီ intellectually လည်း independent ဖြစ်နေပြီကိုယ့်ပေါ်မှာလုံးဝမိခိုးဖို့အားကိုးဖို့မလိုတော့ဘူးဒ
ငါကနုံးပြေသူဟာသူတိချောပေါ်သူရက်တင်နေသူဖြစ်သွားပြီအဲ့လိုဖြစ်သွားရင်ငါ့ကိုအားကိုးဖို့မလိုတော့ဘူးသူ့ဘဝမှာငါမလိုအပ်တော့ဘူးဟောလူတော်များအဲ့ဒါကိုကြောက်တယ်ဟောငါမရှိရင်နေလို့မဖြစ်ဘူးဆိုတာလေးကိုသိလို့ခြင်းတာပဲဟောငါမရှိရင်လည်းနေလို့ဖြစ်တယ်ဆိုရင်ကိုမကြိုက်တော့ဘူးအဲ့ဒါကိုသဘောမကျအဲ့ဒါလက်မခံနိုင်ဘူးအဲ့ဒါဟာသိအားငယ်စရာဖြစ်သွားတယ်နော်အဲ့တော့ငါမရှိလည်းသူနေလို့ဖြစ်တယ်ဆိုရင်ငါမှအားငယ်စရာဖြစ်သွားပြီဆိုရင်ငါဟာအားငယ်တတ်တဲ့သူဖြစ်နေပြီအားငယ်တတ်တဲ့သူဟာချစ်တတ်တဲ့သူဖြစ်ဖို့အများကြီးလိုသေးတယ်အများကြီးဝေးသေးတယ်နော်ဒါကြောင့်ကိုကိုတိုင်ကအားမငယ်တတ်တဲ့သူကိုကိုတိုင်ကကိုအားကိုကိုနေတဲ့သူနော်အစစအရာမှာကိုချစ်တော့ဘကိုရတဲ့နေတဲ့သူဖြစ်လာမှသာသူတစ်ပါးကိုလည်းပဲအဲ့ဒီတိုင်းပေးနေတယ်နော်အဲ့တော့တကယ်တိကျစဉ်းစားကြည့်တော့ဘယ်အချိန်မှလူတယောက်နဲ့တယောက်ကတကယ်ချစ်တဲ့သူဖြစ်မလဲဆိုတော့သူလဲသူ့အာသူကိုးနေတဲ့သူကိုလဲကိုအာကိုကိုးနေတဲ့သူသူမရှိလဲပဲကို့ဘဝကိုကို့အကူအတိတ်ပဲရှိရှိချီချီနဲ့နာပြည့်ပြည့်စုံစုံနေသွားနေတဲ့သူကိုမရှိလဲပဲသူ့ဘဝကိုသူ့ဟာနဲ့သူအတိတ်ပဲရှိရှိနော်ချီချီနဲ့နာချမ်းချမ်းသာသာနေသွားနေတဲ့သူအဲ့ဒီလူနှစ်ယောက်ကတယောက်ကိုတယောက်ချစ်တယ်ဆိုရင်တော့အင်မတန်ချစ်တာပဲတကယ်စစ်မှန်တဲ့ချစ်လို့ပဲပြောလို့ရတယ်အဲ့တော့တကယ်မြတ်တာအစ်စ်ဆိုတာ independent ဖြစ်တဲ့လူနှစ်ယောက်မှာဖြစ်နိုင်တယ်ဟောကိုသားသမီးပဲဖြစ်ဖြစ်နော်ကိုကပြုစုပေးတယ်ပြုထောင်ပေးတယ်တဖြည်းဖြည်းကြီးလာတယ်ပညာတွေသင်တယ်တက်လာတယ်လုပ်ရည်ကံရည်တွေစဉ်းစားလာတယ်တွေးခေါ်လာတယ်သူ့မှာအများကြီးတုတ်တက်လာတယ်တဖြည်းဖြည်းအလုပ်ကံလုပ်တယ်ပတ်စံတွေပါတယ်သူရှာနိုင်တယ်ကိုပိုင်လုပ်ဖြစ်ချင်းလည်းဖြစ်မယ်နော်တခြားတစ်ခုခုဌာနတစ်ခုမှာလုပ်လို့ပြတော့ဖြစ်ချင်းလည်းဖြစ်မယ်နော်နောက်ဆုံးသူ့အိုသူ့အိမ်နဲ့သူ့ဟာသူရက်တည်နိုင်သွားပြီအဲ့ဒီအချိန်မှာအဲ့ဒီသားသမီးနဲ့အဲ့ဒီမိဘဟာ dependent ဖြစ်တဲ့မြတ်တာမဟုတ်တော့independent ဖြစ်တယ်မိသားဖြစ်သွားပြီအဲ့ဒီအချိန်မှာတာသမီးနဲ့မိဘ relationship ပုံစံကလည်းပြောင်းသွားပြီနော်မိတ်ဆွေကောင်းပုံစံကိုပြောင်းသွားရပြီး and without necessarily being loved in return အဲ့ဒီချက်ကပို့တော်ရေးကြည့်နော် their unconditional love allows them to love without concern for themselves နော်ကိုဘို့ထမ်းတွေ့ဘူးเนาะ and without necessarily being loved in return နောက်ပြန်ချစ်မှာပဲဆိုတော့မျောလင်းချက်တော့မထားတော့ဘူးနောက်ပြန်မချစ်လည်းရင်းကြည့်တော့အဲ့တော့အဲ့လိုစိတ်ထားတဲ့လူမှ तू ဘလောက် independent ဖြစ်မယ်စဉ်းစားကြည့်เนาะငါကသူ့ပုံမှာမမှန်ကန်ကန်မြတ်တာစိတ်နဲ့သူ့အတွက်အကောင်းဆုံးဖြစ်မဲ့အရာတွေကိုငါဆောင်ရွက်ပေးတယ်အကူအညီပေးလိုက်တယ်နောက်ဆုံးငါ့ဟိုပါအားမကိုအားကိုဖို့မလိုတော့တဲ့သူတယောက်ဖြစ်လာသူအားသူကိုယ်နဲ့သူတယောက်ဖြစ်လာအောင်ငါအထောက်ပံ့ပေးလိုက်တယ်နော်နောက်ဆုံး तू ငါ့ကိုမလိုတော့တော့အဲ तू ငါ့ကိုပြန်ချစ်မှာပဲလို့တော့မှမပြောလင့်တော့ဘူးဘလောက် free ဖြစ်သွားလဲဆိုတာကြည့်မယ်နော်နောက်ဆုံးအစ်မအဲ့ဒါတော့မပြောလင့်တော့ဘူး getting a return on their love is not what matters to them ကိုကသူ့ကိုချစ်လို့သူ့စီကတစ်ခုခုပြန်ရဖို့ဆိုတဲ့မျှော်လင့်ချက်ကသူ့အတွက်တည်းအဲ့ဒါအရေးမကြီးတော့ဘူးNot what matters to them. Truly unconditional love is both free and freeing. No, they are going to be a little bit. Adibe, no, badwabi, no. Tegye gu, simman de, bama piyambiro ma myolen de. No, mieta ha, adi mieta zika le lula ni de lu, adi mieta hu, pila ya de, khanye de lu po lebe, lula de. No, di che gu, te cha gu, li li ne, san sa si jina. Both free and freeing. They are free to love or not. Tu chit de so yin da lo la chit da bae. Ma chit chin le ma chit bae ne yu ma chit da bae. Da atin cha ji a mai ne pe lo ya de ka sa ma ho. And others are free to respond or not. Tu da ba ga le tu ga mit da se na ne ku nyi pe da sa ya pe da wo pyan bro tou pyan chin le tou pyan ba ma tou pyan chin le ni ba. Ka sa ma chi. Others are allowed to grow on their own terms. သူဘာဟာသူဟာနဲ့သူသူ့ဘဝသူ့အခြေအနေသူ့ personality သူ့ parameter အလျောက်ကြီးပွားသွားမှာပဲနော်အဲ့ဒါကို तू ကခွင့်ပြုနိုင်တယ်ဒီလိုခွင့်ပြုနိုင်မှုတော်တော်ခဲရင်နော်အလုံးအလုံးခဲရင်အဲ့ဒါနဲ့ပတ်သက်ပြီးတော့စဉ်းစားလိုက်ရင်ဒီဘဝကိုဘဝကိုခံစားချက်ကလေးကိုပြန်ပြန်သတိရတယ်နော်ဆိုတော့ပုံမလင်းပဲတိပိသားကိုပဲပြောရမှာဆိုရင်ဒီဘဝကမိဘတွေကဗုဒ္ဓဘာသာမဟုတ်ဘူးနော်ဘုမောဝါနာပါလာလို့ကိုယ့်အကူစားပြီးဖတ်ရှုရင်းလေးလိုက်ရင်လည်းကိုယ့်အကူဘုရားဘာသာဘက်ကိုစိတ်ဝင်စားရတယ်နော်မကောင်းတာလည်းတခုမှမလုပ်ဘူးနော်ဘုရားဘာသာတရားမှမကောင်းမှုအားပြတစ်ချက်မှမပါဘူး
ခဏခဏမိဘနဲ့ရံဖြစ်တယ်ရံဖြစ်တဲ့ရံဖြစ်တဲ့မင်္ဂလာတုတ်တို့ဘာလို့ထိုးထိုးပြီးပြရတယ်ဒီမှာဖတ်ကြည့်ဒီထက်မှမကောင်းတာဘာပါလဲပြဆိုမှာတစ်ခုလောက်မကောင်းတာပြအဲ့ဒီမကောင်းတာကိုပယ်လိုက်မယ်ကံဟောက်မှာပါတယ်နော်မာတာပိတုဥပထံမိဘဆိုတော့ဒီတစ်ချက်ထက်နဲ့ပဲတော်တော်တော့နိုင်သွားတာနော်မိဘကိုလှုပ်ကြည့်အောင်လို့ပါတယ်မကြိုက်ဘူးလားမကြိုက်ရင်ပြောလို့အဲ့ဒါဒီအချက်ကိုပြောပြလှန်လိုက်မယ်အဲ့လိုကြောက်လဲသူတို့ကတတ်နိုင်ဘူးနော်ဒါပေမဲ့လှုပ်လောက်ခင်မပေးဘူးအဲ့တော့ကို own terms နဲ့ကိုယ့်အကူကြီးပွားသွားတာကိုခွင့်မပြုနိုင်ဘူးသူတို့ terms အတိုင်းကြီးပွားမှကြိုက်တယ်နော်သူတို့ကအတင်းဆိုတာကိုအတင်းသူတို့ကလှုပ်ဆိုတာကိုလှုပ်နော်ကို့အစွမ်းစကို့ဝါနာနဲ့ကို့အကူလှုပ်ကြင်ပြီးတော့လွတ်လပ်သွားတာကြီးပွားသွားတာကိုခွင့်မပြုနိုင်ဘူးနော်အဲ့တော့တနာတော့အမြဲတနာပါလေနော်ဘာလို့လဲဆိုတော့ဒီဖုံးဖုံးရဲ့မိဘတွေဟာဒီဖုံးဖုံးကြောင့်တော်တော်ဒုက္ခရောက်တယ်ဒီလိုသားမျိုးမွေးထားတာမတတ်တာဘူးနော်အမြဲတမ်းဟိုစောရကတက်တံများတယ်စကားနဲ့ဆိုရင်တော့ဘလို့မှမမြင်အောင်လှဲ့ပတ်ပြီးတော့ရတဲ့နည်းနဲ့ပြန်ပြောတာပဲနော်အဲ့လို even it if it means that they will grow away နော်ကိုကသူ့ကိုချစ်တယ်ဆိုရင် to grow up ဖြစ်အောင်လည်းမကောက် grow away ဖြစ်သွားလည်းပဲကိစ္စမရှိဘူးတဲ့အတိတ်ပဲကသူ့ဟာသူလောက်ကန်ကြီးပွားသွားပြောနောက်ဆုံးကိုယ့်ကိုခွဲခွာပြောသွားလိုက်ရင်လည်းပဲသွားပါစီနော်ဥမာတချို့သားသမီးတွေကြီးလာတဲ့ခါမှာဘဝအပြည့်အခြေအနေရသူ့နိုင်ငံများထွက်သွားတဲ့ခါလည်းရှိတယ်နော်သွားပါစီခွင့်ပြုနေရမယ်နော်ဒီလိုမှမဟုတ်လည်းပဲဒါကတော့ရုပ်ပိုင်းခန္ဓာကိုယ်အရနော်ခန္ဓာကိုယ်အရအရတဘာကိုတိုင်းတဘာကိုထွက်ခွာသွားတယ်နော်ဒါလည်း grow away နော်အတွေ့အခေါ်အတိအမြင်ရ grow away ဖြစ်သွားရင်ကိုဖြစ်သွားနေတယ်နော်ကိုယ်သိတဲ့ကိုယ်လက်ခံထားတဲ့အတွေ့အခေါ်အယူဆဘာသာတရားကိုသူကလက်မခံတော့ပဲနဲ့သူ့ညာနဲ့သူ့အတူရှာဖွေပြီးတော့သူ့မှန်တဲ့ထင်တာကိုလှုပ်သွားတဲ့ခါမှာလည်းပဲအသိဉာဏ်ပိုင်းဆိုင်ရာမှာ grow away ဖြစ်သွားပြီကိုယ်နဲ့သူနဲ့တခြားစီဖြစ်သွားပြီဝေးသွားပြီနော်လက်ခံနိုင်ရမယ် They always remember that it is an immense privilege for others to allow them to be part of their lives a gift others bestow on themnot something they can rightfully claim for themselves ကိုကသူတစ်ပါးကိုအကူအညီပေးခွင့်ရတာကိုပဲဒါဟာကို့အတွက်လက်ဆောင်ကြီးတစ်ခုရလိုက်တယ်လို့ပဲမှတ်လိုက်တယ်ရပိုင်ခွင့်တစ်ခုလို့မျိုးစားဘူးအမတန်ဟိုဘယ်လိုပြောမလဲထားဖို့ရခရင်တဲ့သဘောထားတစ်ခုလို့ဆိုရမှာနော်အမတန်လေးနဲ့အမတန်မြင့်မြတ်တာပဲနော်ဒီသဘောထားမျိုးကိုလေးလေးနဲ့စဉ်းစားပြီးထားသင့်တယ်နော်အထူးသဖြင့်ဒီဘုရားဘာသာတရားကိုတကယ်နဲ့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 လေးလာလိုက်စားတဲ့လူသိတဲ့လူဆိုရင်သဘောပေါက်ဖို့မခဲရင်ဘူးเนาะအဲ့တော့ဥပမာတစ်ခုဆိုပါတော့ခဏခဏပြောနေတဲ့ဥပမာပါဘုရားတန်တရားကြီးအမတန်ရှည်တော့เนาะမိဘတစ်လက်တားသမီးတစ်လက်ဖြစ်တဲ့ခါလဲရှိတယ်เนาะအဲ့ဒါလို့ဖြစ်တဲ့လူတွေအများကြီးတွေ့ရတယ်မကြမကြပြန်ပြန်တွေ့ရတယ်เนาะအရင်ဘုရားကသူ့အဖေကဒီဘုရားမှာသူ့သားဖြစ်တယ်တခြားမပြောနဲ့ဒီဖုန်းဖုန်းမန်လေးရောက်ရင်တဲတဲ့ဘုန်းကြီးကျောင်းကကျောင်းတကာကြီးဆုံးသွားပြီတော့သူတမီးအကြီးဆုံးစီမှာပဲကလေးပြန်ဖြစ်တယ်အဲ့တော့သူကိုယ်တိုင်ကအဖေဘဝတုန်းကဒီသားကိုသူပြုစုပြုထောင်ခဲ့တာနော်အခုဒီသားကိုသူအဖေပြန်တော်ရတယ်အဲ့တော့အဲ့ဒီသားနေတူလို့စဉ်းစားမယ်အခုငါသားအရင်ဘဝတော့ငါအဖေနော်ခိုးလုံးကသူငါ့ကိုပြုစုခဲ့တယ်အခုငါသူ့ကိုပြန်ပြုစုရပြီနော်စငါကြည့်စမ်းအခွင့်အရေးတစ်ခုရရင်မတူဘူးလားနော် privilege တစ်ခုနော်ငါ့ကိုသူပြုစုခဲ့ရတာကိုအခုငါပြန်ပြတော့ပြုစုခွင့်ရပြီအဲ့တော့မမှတ်မိလို့ဒါနေပါပါတယောက်နဲ့တယောက်ကတော့တော်ခဲ့ကြတာကြီးပဲနော်အဲ့တော့ကိုနဲ့ပတ်သက်လာတဲ့ခါမှာသူ့ကိုကအကူအညီပေးခွင့်ရတာဟာကို့အတွက်ဒါအခွင့်အထူးတစ်ခုရတာပါရပိုင်ခွင့်တစ်ခုမဟုတ်ဘူးစငါကြည့်စမ်းပါနော်အမတန်တင်မွေ့နဲ့နဲတာပါဒီသဘောထားအင်မတန်ကြီးကျယ်အင်မတန်မြင့်မြတ်တဲ့သဘောထားပါအဲ့တော့သူတပားကိုကူညီခွင့်ရတာကအင်မတန်ကြီးမားတဲ့ gift လက်ဆောင်ကြီးတစ်ခုရတယ်လို့ပါပဲနော်ငါကကူညီပေးလိုက်ရလို့သူ့ဘဝကိုငါပိုင်သွားပြီငါထားရမှန်းနေသူတို့သဘောထားမျိုးမထားသင့်ဘူးအဲ့လိုကူညီခွင့်ရလိုက်တာကိုပဲကျေနပ်နေပါတယ် They are as altruistic as human beings can beလူသားတယောက်အနေနဲ့အများအကျိုးကိုကျိုးလုံးဝမပါဘဲနဲ့အများအကျိုးကိုဆောင်ရွက်နိုင်တဲ့နေရာမှာအ
အစွမ်းကုန်ပါပဲဒီသဘောထားမျိုးထားနေသွားရင်ဒါအစွမ်းကုန်ဖြစ်သွားတယ်နော်တာသမီတော်မဘယ်ဘွားကငါကျေးဇူးရှင်မှမသိဘူးနော်အခုဘွားငါတာသမီဖြစ်လာတယ်ငါတို့ကိုပြုစုပြုထောင်ခွင့်ရပြီကျင်းနာဆရာကောင်းလိုက်တာနော် they are unself conscious about their goodness ငါကျေးဇူးတော်လူငါတဲကောင်းတဲ့လူလို့ငါအင်တာမေတ္တာကရုဏာကြီးတယ်မေတ္တာရှင်ကြီးလို့သူတို့အဲ့လိုမတွေ့ဘူးနော်ဒါတော့မေတ္တာကြီးပါခြင်းနဲ့ကိုယ့်ကိုယ်ကိုမေတ္တာရှင်ကြီးဆိုတဲ့ဂုဏ်သူတို့မယူ unself conscious about their goodness not letting their right hand know what their left hand is doing နော်ကိုယ်ဘယ်လက်ကလှုပ်တာကိုညာလက်ကိုမသိအောင်လှုပ်လိုက်တယ်တဘောကဂုဏ်မပေါ်ဘူးနော်ကိုကမေတ္တာထားတယ်ကိုကအကူအညီပေးတယ်ဒါပေမဲ့အဲ့ဒါကိုလူသိအောင်မလုပ်ဘူးဂုဏ်မပေါ်လိုက်ဘူးရတော့ဖြစ်တော့အတိမတ်ပြတော့ခံကျင်ရတာပဲနော်ငါအများကြီးဆွန်ရတဲ့သူငါအများပုံမှာစစ်မှန်တဲ့မေတ္တာနဲ့ကုညီဆောင်ကုညီပေးတဲ့သူအဲ့ဒါလို့ငါ့ကိုအများအတိမတ်ပြကြငါ့ကိုဂုံပြကြဆိုတာမျိုးမျောလင့်မိတတ်တယ်နော်ဒါပေမဲ့တကယ်မေတ္တာစစ်မှန်တဲ့သူကအဲ့ဒါကိုတောင်းမှမမျောလင့်ဘူးနော်တော်တော်ကြီးကျယ်တဲ့စိတ်နေသဘောထားပါ They have immense reservoirs of goodwill နော်သူတို့ရဲ့မေတ္တာစေတနာတွေကအမှန်ကြီးမှာကုန်ခတ်မသွားနိုင် reservoir ဆိုတာကိုရေခါတာကြီးနဲ့ရေလောင်ထားတယ်လို့နော်အမှန်အများကြီးရှိနေတယ်သူတို့မကုန်နိုင်မခတ်နိုင်အောင်ရှိနေ and are absolutely delighted to the good fortune of others သူများမှာအဆင်ပြေသွားတယ်ဆိုရင်သူတို့ကအမှန်ဝန်တာတဲ့သူနော်မုဒိတာနော်မေတ္တာကရုဏာတင်မကောက်မုဒိတာအမှန်ကြီးမှာသူကသူအဆင်ပြေနေလည်းပဲဝန်တာမှာပါနော်ကိုကအကူအညီပေးလိုက်ရလို့အဆင်ပြေသွားတယ်ဆိုရင်လည်းပဲအမှန်ဝန်တာပြီးကျင်းတတ်နေအဲ့ဒီမှာတွေ့ကျင်နှမှုကလမ်းဆုံးနေတာတုံ့ပြန်မှုမမျှော်လင့်တော့ဘူးနောက်ထပ်ဘာမှမလုပ်တော့ဘူးငါလှုပ်ပေးလိုက်လို့ငါအကူအညီပေးလိုက်လို့သူအဆင်ပြေသွားပြီဝန်တာလိုက်တာပြီးပြီအဲ့နေရာတွေမပြီးသွားဘူး The attitude is that good is to be done သူတို့ရဲ့သဘောထားဟာလှုပ်တင်တာကောင်းတာလှုပ်လိုက်ရမယ် No matter who does it or who gets the credit for itဘယ်သူလောက်တယ်ဘယ်သူကနာမည်ကောင်းရသွားတယ်ဆိုတာအရေးမကြီးဘူးနော်တရားရောက်အကျိုးရှိသွားပြီပြီးတာပဲဟုတ်လားနော် Their intentions and actions are purely directed toward the good of the other with no ulterior motives သူတို့ရဲ့သဘောထားနဲ့သူတို့ရဲ့အပြစ်မှုဟာအများအကျိုးရှိဖို့ပဲကိုအကျိုးကိုဘာမှပြန်မငှက်ကွက်ဘူး The more they give of themselves the more there is to give သူတို့ရဲ့မေတ္တာကရုဏာတွေနော်အများကျွတ်ဆောင်ရွက်မှုတွေကိုများများပေးလေလေသူတို့မှပေးစရာကများလာလေလေပေးလိုက်လို့ကုန်သွားတယ်လို့မရှိဘူးနော်အဲ့လိုပေးနေတယ်လူအခုပြောရင်လည်းဘုံနဲ့တခုသွားတတိရတယ်နော်အာဗုဒ္ဓဘာသာတော့မဟုတ်ဘူးနော်ခရစ်ယာန်ဘာသာတွေက Mother Teresa ဆိုလို့ကြားဘူးလားမသိဘူးနော်အသက်ရငယ်လေးတွေကနော်ခရစ်ယာန်သီလရှင်တွေဘွားနေကြတယ်ကအိန္ဒိယနိုင်ငံအဲ့ဒီဘယ်ကလကတ္တနာမှာထင်တယ်နော်ကလကတ္တမှာအဲကိုကျွတ်ဆုံးပြတော့နော်လမ်းပေါ်မှာလဲနေတဲ့လူမာတွေကိုတဲပို့ပြီးတော့နော်အရေးအဝါသရှိနေရသွားပို့ပြုစုနော်တောင်းပြတော့သူကလိုက်တောင်းရတယ်အဲလိုက်တောင်းတာမှာတော့မှသူ့ကိုဆဲလှုပ်တဲ့လူတွေရှိသေးတယ်မောင်းလှုပ်တဲ့လူတွေရှိသေးတယ်နော်ရသူ့မှာလည်းရှိလို့မှမဟုတ်ပဲဘူးနော်လိုက်တောင်းပြတော့အစားအစာကျွေးတယ်ဆေးကုပေးတယ်လမ်းမှာဆွန့်ပစ်ထားတဲ့ကလေးတွေကောက်ပြတော့မွေးစားတယ်နော်မွေးပေးတယ်အဲ့တော့နှစ်ပေါင်းများစွာကြာတော့လည်းပဲသူ့ကိုတော့အတိအမှတ်တော့ပြုလာတာပါပဲเนาะသူ့ကို Nobel ဆုတွေပါပြီးတယ်လို့ကြားတယ်ပြေးထိုက်ပါတယ်เนาะသို့တော့သူ့ကိုယ်တိုင်ကတော့ဒီ Nobel ဆုလိုချင်လို့လုပ်တာတော့မဟုတ်ဘူး The more revered they are revered ဆိုတာအများရဲ့ဟိုလေးစားမှုကြီးညိုမှုမျက်နှာမှုပူဇော်မှုဒါတွေပေါ့เนาะအဲ့တော့သူတစ်ပါးတွေကသူတို့ကိုပို့ပြီးတော့မျက်နှာလာလို့ပူဇော်လာလို့ရှိရင်လည်းပဲအဲ့လိုပူဇော်တာမြတ်နိုးတာအယုဒေပြုတာများလေလေ the more humble they become မနာကြီးမသွားဘူးနော်ပို့ပြီးတော့မနာကိုနှိမ့်ချတယ်ငါကအလုပ်ကျွေးပြုနေတဲ့သူပါဆိုရယ်စိတ်ကိုပဲထားတယ်ငါပြည့်စုံခွင့်ရတာကိုပဲငါကျင့်တတ်ပါဘူးနော်အများကကိုယ်ဟိုအမွန့်တင်နေတာကိုမမျှော်လင့်ဘူးနော်ခေါင်းပေါ်တင်ထားတာကိုမလိုချင်ဘူး the more power people give them in their lives အဲ့လိုဘာမှကိုကျိုးမမျှော်လင့်မနဲ့သူတို့ဘဝကိုချုပ်ချယ်လို့တဲ့
မျောလင်းချက်မျိုးမထားပဲနဲ့လွတ်လွတ်ကျွတ်ကျွတ်မေတ္တာစေတနာအစစ်မှန်တဲ့အကူအညီပေးတဲ့လူကိုတခြားလူတွေကပူတောင်းမှဘဝထဲမှာနေရပေးတယ်နော်ပူပြီးတော့တိုင်ပင်တယ်ပူပြီးတော့အသိမှတ်ပြုတယ်အဲ့လိုပြောတာနော် the more power people give them in their lives ကိုဘဝမှာသူ့ကိုပါဝါတွေအများကြီးပေးထားတာအဲ့လိုပေးလေလေ the less they want အဲ့ဒီပါဝါကိုသူတို့မလိုချင်လေနော်အဲ့တော့သူတစ်ပါးရဲ့ဘဝမှာအရေးပါတဲ့လူတယောက်ဖြစ်ပြီးတော့လွှမ်းမိုးခွင့်ခြေလှမ်းခွင့်ရတာကိုသူတော်များကြိုက်တယ်သူတို့ဖြင့် powerless ဖြစ်တဲ့သူဟာသူကဘဝကိုချေလိုက်ရတာပိုကြိုက်တယ်။ကိုက power မရှိတယ်လို့နော်။ဟိုစွန့်ရင်တတ္တိမရှိတယ်လို့။တနည်းအားဖြင့်အားငယ်တဲ့စိတ်ရှိတဲ့လူဟာသူတို့ဘဝကိုနိုင်ခြင်းတယ်။သူတို့ဘဝကိုနိုင်လို့ရသွားရင်သူနဲ့နဲ့အားတက်တယ်နော်။အဲဒီအခုလိုပြောတဲ့လူကတော့သူတို့ဘဝက power ပေးလာတာတောင်မှနော်။သူမလိုချင်ဘူး။သူတို့ဘဝကိုအနိုင်မြူခြင်းသူတို့ဘဝမှာတော်မိုးခြင်းနဲ့စိတ်ချလဲခြင်းနဲ့စိတ်လုံးဝမရှိဘူးတကယ်စင့်မှန်တဲ့ကြီးမားတဲ့မြတ်တာပဲ The less they think about themselves သူတို့ကိုသူတို့ဘလောက်ဂုဏ်ရှိတဲ့လူဘလောက်ကြီးကျယ်တဲ့သူဘလောက်မြတ်တာကြီးတဲ့သူစသည်ဖြင့်ဒီလိုမတွေးဘူးနော်အဲ့လိုကိုယ့်ဂုဏ်ကိုကိုယ်မဖော်လေလေ The more others love them ကိုယ့်သူတို့ဘာကပိုချစ်လေပဲနော်အဲ့တော့ကိုယ့်ကိုချစ်စေခြင်းလို့မရမကချစ်အောင်လိုက်လို့လေလေမချစ်လေလေပဲเนาะကြာရင်လူတွေကတိလာတာသူဓာရီလိုက်လို့ပြင်းနေတာအမှန်တော့ငါ့ကိုသူတနည်းနည်းနဲ့နိုင်ထားခြင်းလို့ငါ့ကိုမလွတ်လပ်အောင်လုပ်နေပြီเนาะမလိုအပ်ပဲနဲ့အကူအညီတွေအများကြီးပေးတာရှိတယ်เนาะမလိုအပ်ပဲနဲ့ပေးလေလေအနောင်ဖွဲ့ကကြီးလာလေလေပဲမလိုခြင်းလေလေပဲเนาะအဲ့တော့တချို့လူတွေပြောတာကြားဘူးလေငါမှတော့သူတို့ကိစ္စဟိုးတခါတည်းမင်းမအညာမလိုက်လို့ပြင်းနေရတာเนาะပြီးတော့အခုကြည့်သူတို့ငါ့ကိုဘယ်လိုပြောပြန်ပြီငါကြာတော့သူတို့ကဘယ်လိုပြစ်ထားတာမော်ဒလာလောက်တောင်မမေးလိုက်ဘူးသူတို့ညှော်လင့်နေတာဟုတ်နော်သူတို့ဘုရားမှာကိုကအရေးပါခြင်းအတိတ်ပြရပါတယ်တို့စေတနာမမှန်လို့ပါနော်စိတ်ရှင်းတာပဲနော်အဲ့တော့တတိထားကြည့်ပါသူများကိုကိုကအကူအညီပေးပြီးမှစိတ်ပြည့်ရပြီဆိုရင်ငါစိတ်ပြည့်ရတာဟာငါစေတနာကိုကမဖြူစင်လို့မတန့်ရှင်းလို့စေတနာမမှန်လို့ငါသဘောထားမမှန်လို့ပါနော်သူဘက်ကကျေးဇူးမတိတတ်တာတော့မှန်ပါမှန်ပါတယ်နော်ဟိုတစ်ဖက်သားကျေးဇူးမတိတတ်ဘူးဆိုတာတော့မမှားနိုင်ဘူးနော်ဘာလို့ကျေးဇူးတိတတ်ဖို့ဆိုတာတော့ခဲရင်ပါတယ်တိုးတော့ကိုကစိတ်ပြရတယ်ဆိုတာကိုကသူစီကအဲ့ဒီကျေးဇူးတိတတ်တယ်ဆိုတာလေးကိုကိုကျေးဇူးရှင်ဆိုပြီးတော့နေရာပေးတာလေးကိုလိုချင်နေလို့ပါEmotionally attuned to other people they are the most empathetic of the personality types ဒီလိုမေတ္တာကရုဏာကြီးတဲ့လူဟာသူက emotionally သူများရဲ့စိတ်ကို tune လုပ်လို့ရတယ်နော်တိတ် sensitive ဖြစ်တယ်နော်ဥပမာ radio အသံဖမ်းသူလိုပဲအဝေးကလွှင့်တဲ့အသံကို तू tune လုပ်တော့ဖမ်းလို့ရတယ်နော်အဲ့လိုပဲအထူးသဖြင့်တရားအထုတ်တဲ့သူမေတ္တာကရုဏာကြီးတဲ့သူမေတ္တာဘာဝနာတို့ဘာလို့တကယ်မှန်မှန်ကန်ကန်ပွားနေတဲ့လူဟာသူတစ်ပါးကို तू က tune လုပ်လို့ရတယ်နော်သူစိတ်ထဲမှာဘယ်လိုများနေသလဲဆိုတော့နည်းနည်းမှန်းလို့ရတယ်အဲ့တော့တို့ဟာကိုချင်းစာနိုင်တဲ့လူတွေထဲမှာတော့အားကောင်းဆုံးလူတွေဖြစ်နေတယ်နော် Empathy is the quality of being able to feel with another person to experience his or her feelings as if they were your own နော်အဲ့တော့ Empathy ဆိုတာကကိုချင်းစာဆိုတာကသူ့စိတ်ထဲကိုဝင်ပြီးတော့သူခံစားတယ်လို့ခဏခံစားကြည့်တာနော်သူလောက်တော့ပြင်းပြင်းထန်ထန်ကြီးတော့မဟုတ်ဘူးပေါ့နော်နည်းနည်းတော့ခံစားလို့ရတယ်Empathy makes the feelings of others your feelings, their needs your needs. တော့ကိုချင်းစားလိုက်လို့ရှိရင်သူ့ခံစားချက်ကိုကိုယ်ခံစားချက်လို့သဘောထားလို့ရသွားတယ်။နော်။သူ့ရဲ့လိုအပ်ချက်ကိုကိုယ့်ရဲ့လိုအပ်ချက်လို့သဘောထားလို့ရသွားတယ်။ Just knowing that someone else knows how you feel. ကိုမှစိတ်ဆင်းရဲစရာတော့ကတစ်ခုခုဖြစ်နေတဲ့ခါမှာတခြားတစ်ယောက်ကငါဘယ်လိုခံစားနေရလဲဆိုတာ तू သိတယ်လို့အဲ့လိုတိရတဲ့အခါမှာနော် that someone weeps with you cares about you takes your needs seriously and will do all he or she can do to help you is itself a source of great comfort in times of trouble ကိုယ်ကိုချင်းစာမဲ့သူတယောက်ရှိတယ်ဆိုတာကိုကကိုမှဒုက္ခရောက်တဲ့အခါမှာစိတ်ကိုနည်းနည်းတက်တာစီတယ်နော်တို့မဟုတ်ရင်လူတွေကတိတ်အဖော်မဲ့လို့အထီးကျန်ဖြစ်တယ်နော်အားငယ်တတ်တယ်လုံးလေးအမှန်ဖြစ်တယ်တ
တော့တယောက်ကိုတယောက်ကိုချင်းစာနိုင်ဖို့အင်တန်ရေးကြည့်တယ်ဒီကိုချင်းစာစိတ်တကယ်အားကြီးလာရင်လည်းပဲသူ့အချို့ကိုဆောင်ရွက်ဖို့ရပို့ပြီးတော့လွယ်ကူလာတယ်ဘာမှမခဲရင်တော့ They are charitable and put a positive interpretation on everything emphasizing the good they find in others သူတို့ကအင်တန်စိတ်ကောင်းရှိလို့ဖြစ်တယ်သူများရဲ့ကောင်းကွက်ကလေးတွေကိုအမြဲတမ်းအသိမှတ်ပြုလို့ရှိတယ်နော်ကောင်းတာကိုပို့ပြီးတော့ emphasize လုပ်တယ်အားပေးတယ်နော်အဲ့တော့ psychology မှာသူ theory တစ်ခုရှိတယ်ဟို selective reinforcement လို့ခေါ်တဲ့ theory တစ်ခုရှိတယ်နော်လူတစ်ယောက်မှာကောင်းတာလေးရှိရင်အဲ့ဒီကောင်းတာကိုခဏခဏပြောအဲ့လိုပြောအဲ့ဒီလိုပို့ကောင်းလာတယ်နော်လူတစ်ယောက်မှာအဆိုးရှိနေတယ်အဲ့ဒီအဆိုးကိုခဏခဏအပြစ်တင်ကြိုင်ဒီလိုပဲပို့ဆိုးလာတယ်နော်ဒါပေမဲ့လူတစ်ဘာဘာဖြစ်တတ်တာဘယ်လိုလဲဆိုးတာတွေ့ရင်အကျိုးမထောက်နော်ဟုတ်တာထက်ပို့ပြီးတော့ချဲ့ပြီးတော့ပြောလိုက်မယ်ကောင်းတာတွေ့ရင်တော့မမြန်ဆောင်ပြီးတော့နေလိုက်တယ်မပြောတော့ဘူးဒါကုတ်သားသမီးတောင်ဒီလိုပဲဖြစ်တယ်နော်ကုတ်သားသမီးတော်တာကိုအတိမမပြုတ်ပဲနဲ့နည်းနည်းလေးဆိုရင်အဲ့ဒါကိုအပြစ်တင်မင်းအလကားကောင်မင်းလူဖြစ်မဲ့ကောင်မဟုတ်မင်းခွေးဖြစ်မဲ့ကောင်နော်မင်းအလွန်ပြင်းတဲ့ကောင်ပဲအလကားရှင်ပြုံးနေတာပဲအဲ့လိုပဲသူ့ကိုပြောပါမရတော့ तू က yes လို့ပြောလိုက်မှာပဲနော်ခလေးတယောက်ကိုအဲ့လိုပြောပါမရလို့ तू yes လို့ပြောလိုက်ပြီဆိုအတိတ်ပဲဘယ်လိုဖြစ်သွားပြီလဲဆိုတော့သူလက်မှတ်ရသွားပြီတရားဝင်စုပိုင်ခွင့်ရှိသွားပြီနော်ဒီရင်တော့သူ့မှာတရားဝင်စုပိုင်ခွင့်မရှိဘူးအခုတော့မိဘကသူ့ကိုတေးချအတိမတ်ပြုတ်လိုက်ပြီဘာလို့ဘာလို့အတိမတ်ပြုတ်လဲဆိုတော့လူဆိုးလို့အတိမတ်ပြုတ်လိုက်ပြီအဲ့တော့သူ့မှာတရားဝင်စုပိုင်ခွင့်ရှိသွားပြီသူပို့ပြီးတော့ဆိုးတော့မှာပဲနော်အဲ့တော့ကောင်းစီခြင်းနဲ့ကောင်းတာကိုအတိမတ်ပြုတ်ပါဓမ္မမေတ္တာထားရရောက်မယ်နော်ဟိုဆိုးတာလေးကိုအပြစ်ဒဏ်အလွန်ကျုံပေးလို့ရှိရင်မေတ္တာထားရမရောက်ဘူးချစ်ရမရောက်ဘူးနော်အပြစ်တံအလွန်ကျုံပေးရင် punish လုပ်ရင်လိမ္မာမလို့ထင်တာမဟုတ်ဘူးအဲ့ဒါမှားတယ်နော် punishment ကမခံကျင်စိတ်ကိုပို့ပြီးတော့အားပေးတယ်နော်ပြန်ပြီးတော့ react လုပ်ဖို့ရအားပေးလို့ဖြစ်သွားတယ်နော် तू ဆိုးတာလွဲတာမှားတာကိုအตาလေးလက်ခံလိုက်လို့ရှိရင် तू နောက်ထပ်ဆိုးဖို့ရမလိုအပ်တော့နော်ကောင်းတဲ့ဘက်ကိုပဲ तू အตาလေးလှည့်ပေးလိုက်ဖို့ကောင်းတာကိုပဲအတိမတ်ပြုလိုက်ဖို့နော် they areexceptionally thoughtful about the material, psychological, emotional, or spiritual needs of others. So, this is what I'm talking about. This is the material need. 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 If you say it, you can say it. If you say it, you can say it. Psychological.စိတ်ပိုင်းဆိုင်ရာသူ့မှာဘာလို့အပ်တယ်လဲ။သူကသူခိုင်မာတဲ့လူတယောက်ဖြစ်လာအောင်အထောက်အကူပေးရမှာနော်။ emotional need သူစိတ်ထဲမှာခံစားမှုတစ်ခုရှိလာတဲ့အခါကိုကကိုချင်းစာပေးဖို့ဒါ emotional need တမျိုးဖြစ်သွားတာနော်။သူကိုယ်တိုင်သူ့ emotion ကိုသူ့ဟာသူ control လုပ်နိုင်ဖို့သူစိတ်ကိုသူသိပြီးတော့ကြည်လင်အေးချမ်းအောင်နေတတ်ဖို့ spiritual needs of others spiritual ဆိုတာပါနေသေးတယ်နော်။အဲ့ဒါထည့်စမ်းတာမယ်။အသိဉာဏ်နဲ့စိတ်ဓာတ်လေးနဲ့ရင့်ကျက်မြင့်မြတ်တဲ့သူတယောက်ဖြစ်လာဖို့အတွက်အထောက်အကူပေးရမယ်။အဲ့တော့သားသမီးချင်းသို့မဟုတ်လင်မယားချင်းပဲဖြစ်ဖြစ်နော်ဆရာတစ်ဖက်ပဲဖြစ်ဖြစ်တငယ်ချင်းပဲဖြစ်ဖြစ်သူ့ကိုချစ်တယ်ဆိုရင် तू ဟာပို့ပြီးတော့တည်ငြိမ်အေးချမ်းတဲ့သူပို့ပြီးတော့အသိဉာဏ်လေးနဲ့တဲ့သူပို့ပြီးတော့စိတ်ထားမြင့်မြတ်တဲ့သူဖြစ်လာအောင်အထောက်အကူပေးရမယ်။အဲ့ဒီအထီအောင်ရောက်ရမှာနော်။အဲ့တော့သူတစ်ပါးကိုစိတ်နဲ့သဘောထားအေးချမ်းတဲ့သူတည်ငြိမ်တဲ့သူလေးနဲ့တဲ့သူမြင့်မြတ်တဲ့သူဖြစ်လာအောင်ကိုကအထောက်အကူပေးရမှာဆိုတော့ကိုကရောအဲ့ဒါကိုကပါလောရတော့မှာနော်အဲ့တော့သူများကိုချစ်တတ်ဖို့ဟာဘယ်မှာသွားအခြေခံတယ်လဲကိုမှအခြေခံနေပြန်ပြီနော်ကိုတိုင်းတည်ငြိမ်အေဂျင့်လိုလေးနဲ့လူချင်းချစ်တဲ့သူမြင့်မြတ်တဲ့သူဖြစ်မှတာအဲ့ဒါမျိုးသူတပတ်ကိုအထောက်အကူပေးနိုင်မယ်အဲ့တော့တကယ်ချစ်တတ်တဲ့သူတယောက်ဖြစ်လာဖို့မှာဘလောက်တောင်းကြည့်တယ်လေနော်ဘလောက်အရေးကြီးတယ်ဘလောက်လေးနေတယ်လို့ဆိုစဉ်းစားဘူးလေအဲ့တော့ကိုချစ်တတ်ဖို့လိုတယ်ကိုအသိဉာဏ်ကိုစိတ်တတ်ကိုလေးနေတဲ့သူရင်းချစ်တဲ့သူမြင့်မြတ်တဲ့သူဖြစ်လာအောင်လုပ်ရမယ်ကိုကစိတ်အားငယ်တတ်တဲ့သူကြောက်တတ်တဲ့သူနော်ကိုစိတ်တတ်တဲ့အသိဉာဏ်ကလေးနေမှုမြင့်မှုမရှိဘူးဆိုရင်အဲ့ဒါမျိုးသူတို့ဘက်မှဖြစ်လာအောင်မလုပ်ပေးနိုင်ဘူးနော်တတိထားဖို့ရနော်အဲ့တော့တကယ်ချစ်တတ်တဲ့သူဖြစ်ဖို့ဆိုတာဟာကိုတိုင်ကနော်အေးပြေဝရလူဖြစ်ရမယ်နော်လေးနေတဲ့သူအေးချမ်းတဲ့သူရင်းကျက်တဲ့သူဖြစ်ရမယ်နော်ကို
ိုကိုယ်တိုင်ကမချူဖြစ်မှာသူတပားရဲ့ maturity ကိုအထောက်အကူပေးနိုင်မယ်နော်ဒီ check လေးတွေဟာလေးလေးနဲ့ထပ်ခါထပ်ခါစဉ်းစားစေခြင်းတယ်နော်တကယ်လည်းပဲတဖြည်းဖြည်းကြိုးစားပြီးတော့ account ထဲပေါ်သွားစေခြင်းတယ်နော်အဲ့တော့မေတ္တာဆိုတာခုနပြောသလိုပဲစာတော်ကဒီတန်းမှာပြောသလိုပဲအပြောများသလောက်တကယ်တော့မလွယ်လှဘူးနော်ဒါတကားကြီးတို့တကမကြီးတို့ကတင်ပြောတာမဟုတ်ဘူးနော်ဒီဖုံဖုံကိုယ်တိုင်ပဲကိုယ့်မေတ္တာကိုကိုယ်ပြန်စဉ်းစားကြည့်တယ်ငါမေတ္တာတကယ်စင်ကြယ်တာဟုတ်ရဲ့လားငါအမယားပေါ်မှာတကယ်ပဲကိုကျိုးမပါပဲနဲ့နော်တနည်းနည်းနဲ့အကူအညီပေးခြင်းပေးနိုင်သလားပေးနေတာတော့ရှိတယ်နော်မပေးတာမဟုတ်ဘူးနော်ပေးနေတဲ့အကူအညီတွေအဲ့ဒီအကူအညီတွေပေးနေတာမှာဘာကိုမျှော်လင့်တယ်လဲတကယ်မျှော်လင့်ချက်မပါတဲ့မေတ္တာစေတနာနဲ့အကူအညီပေးတာဟုတ်ကောဟုတ်ရဲ့လားအဲ့ဒါကိုဘာနဲ့ test လုပ်မလဲဘာနဲ့စမ်းကြည့်မလဲတမန်ကလည်းစမ်းနေဖို့မလိုဘူးစောင့်တာနေလိုက်ပါအစမ်းခါပါလေနော်အဲ့ဒီအစမ်းခါတဲ့အခါမှာကိုယ့်စိတ်ကိုကိုကြည့်ပြီးတော့ရိုးရိုးသားသားပြန်ပြောဖို့ပဲစိတ်ထဲမှာဆင်းရဲသွားပြီးမခံကျင်သွားပြီးဒေါသဖြစ်သွားပြီးဆိုရင်ငါစေတနာမြတ်တာမမှန်သေးဘူးမစင်ကြယ်သေးဘူးနော်အဲ့တော့ဒကာကြီးဝတ်ရင်ပြောတာမဟုတ်ဘူးဒီစကားတွေကကိုယ့်ကိုယ်ကိုလည်းပြန်ပြောတဲ့စကားတွေဖြစ်ပါတယ်နော်ဒီပုံပုံကငယ်တဲ့အစာပြေတော့ဖတ်တယ်ဘယ်တော့မှသူများကိုပြောဖို့ဆိုတဲ့အဓိကရည်ရချက်နဲ့ဖတ်လို့မရှိဘူးနော်အဓိကရည်ချက်ကကိုယ်အတွက်ကိုငါဟာငါဘဝကိုပို့ပြီးတော့အတိတ်ပဲရှိအောင်လေးနေအောင်တန်ဖို့ရှိအောင်ဘယ်လိုနေသွားရမှာလဲကိုယ်အတွက်လောက်တာပါနော်အဲ့လိုကိုယ်အတွက်ကိုကိုယ့်ဟာကိုလေ့လာရင်ကြင်ကြံအားထုတ်ရင်ねတိလာတာလေးတချို့ကိုကျုံတဲ့အခါမှာဒကာကြီးတို့ဒကာမကြီးတို့ကိုလက်ဆောင်ဖြစ်နေပေးတာပါအဲ့တော့အလုံးပဲစစ်မှန်တဲ့မေတ္တာကရုဏာထားနေတဲ့သူတွေဖြစ်ကြပါစေဖြစ်နေအောင်ကြိုးစားနေကြပါစေ